Ok,အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဒေါက်တာတင်အောင်ဖြစ်ပါတယ်ကျွန်တော်ဒီချိန်ကအစိုးရဝန်ထမ်းဖြစ်ရန်ကုန်စေယုံဒီကြီးနာစေယုံပူတော်စေယုံမချမ်းမောစေယုံနဲ့ထိန်းသိမ်းပြီးတော့ဆောင်ခဲ့ပါတယ်နောက်ဆုံးအရာဝတိုင်းကြိုက်လက်စေယုံမှာနှစ်ခွဲ3နှစ်နီးပါးတောင်ထမ်းဆောင်ပြီးကျွန်တော်ပင်စင်ယူခဲ့ပါတယ်ပင်စင်ယူရဲ့အချိန်ကစပြီးတော့ဒီ10နှစ်ကျော်အတွင်းမှာကျွန်တော်စေပညာရေးလိုက်စားပါတယ်စေပညာရေးကခုခေတ်မှာလိုက်စားပြည်သူမှုဆိုလွယ်ပါတယ်စာအုပ်တွေလည်းပေါင်းလို့ရှိပါတယ်အဲ့စာအုပ်တွေကြိုက်တော့ဝယ်ဖတ်မလားကိုယ့်ရဲ့ YouTube တွေရပဲကြည့်မလား internet ခက်ခဲရပဲရှာမလားအရန်ကိုမြန်ပြပါတယ်ကိုကြိတ်တဲ့ဝါသနာပါတဲ့ဘာသာရပ်ကိုလည်းရှာလို့ရပါတယ်အခုကျွန်တော်ဒီနေ့ပြောမယ့်ခန်းကြီးအရန်ကိုကြီးမားကျယ်ပြန့်ပါတယ်ကင်ဆာဆိုရဲ့ယောဂတစ်ခုပါကင်ဆာဆိုယောဂတစ်ခုဖြစ်လိုက်ရင်ငွေရတောင်တဲမှလူရတောင်တဲမှဖြစ်မှာပါအမတန်မှလည်းပြောက်ရခတ်ပါတယ်ကင်ဆာတစ်ခုဆရာဝန်တွေကတော့ဘယ်လိုခုလဲဆိုတော့သူတို့ရဲ့ protocol အတိုင်းပဲခုပါတယ်ခုမှကင်ဆာမျိုးစားပေါင်းကျွန်တော်တို့က220ခန်းရှိပါတယ်အခုကျွန်တော်တို့ကကင်ဆာမျိုးစားရ220ခန်းရှိပါတယ်အဲ့ဒီ220တွေကနေပြီးတော့မှကျွန်တော်တို့ကခုထားကိုကင်ဆာတစ်ခုဆရာဝန်နဲ့ protocol အတိုင်းပဲခုပါတယ်ဒီပလင်းချိန်မယ်ဒီပလင်းချိန်18လုံးချိန်မယ်9လုံးချိန်မယ်9လုံးချိန်မယ်ဆိုပြီးတော့အဲ့လိုခုကြပါတယ်ဒါပေမဲ့အောင်မြင်မှု result ကတော့ကျွန်တော်တို့မပြောလို့ပါဘူးအောင်မြင်မှု result ကတော့ကျွန်တော်တို့ကဘာမှာကင်ဆာကြောင့်တည်ရဲ့နှုံเนี่ยအရှမ်းကိုများပြပါတယ်အဲ့ဒါကိုကျွန်တော်တို့ကတိတ်ဆိတ်စွာနေကြပါတယ်ကိုဗစ်ထဲတောင်ကြောက်ဖို့ကောင်းပါတယ်ကိုဗစ်ကတကယ်တော့ဘာမှကြောက်စရာမကောင်းပါဘူးကိုခံစနစ်လေးသာလှုပ်ထားလိုက်ပါတကယ်တော့လူတွေကိုဗစ်ကိုကြောက်တယ်ဆိုတာကိုခံမကောင်းမှကြောက်ပါကိုခံကောင်းရင်ကြောက်စရာမလိုပါဘူးနော်အဲ့တော့ကျွန်တော်ဒီနေ့အဲ့ကင်ဆာဆေးဖြစ်ရခြင်းအကြောင်းကိုကျွန်တော်ပြောပြပါမယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာ cell လေးကအိမ်လေးတွေပေါ့ဗျာအဲ့ဒါလေးကဘယ်လောက်ရှိလဲဆိုတော့90နဲ့80 trillion billion မဟုတ်နော်ကျွန်တော်မှtrillion လောက်ရှိပါတယ်အဲ့ trillion လေးကိုထိန်းသိမ်းဖို့အလုပ်လုပ်ဖို့ကျွန်တော်တို့က pH ကလည်းလိုပါတယ် pH နည်းသွားရင်လည်းလူသေးပါတယ်များသွားရင်လည်းသေးပါတယ်နည်းသွားရင်တော့ acidosis နဲ့သေရဲလို့သတ်မှတ်ကြပါတယ်ကင်ဆာအများစုက acidosis နဲ့သေကြပါတယ်နော်အဲ့တော့ကျွန်တော်တို့ရဲ့ pH က9.25နဲ့9.45ကျောင်းထားရင်ကျန်းမာရဲလို့ယူဆပါတယ်9.45 9.66လောက်ရခဲ့ရင်တော့အရန်ကိုကျွန်တော်တို့ကျန်းမာရဲလို့ခေါ်ပါတယ် pH Voris ကတော့ကျွန်တော်ပြောတဲ့အတိုင်း -20 နဲ့ -25 millivolt ရှိရပါမယ်အဲ့ဒီကျွန်တော်ပြောချင်တဲ့ pH နဲ့ Voris ကကျွန်တော်ခန္ဓာကိုယ်ကြီးကဘယ်ဟာရလဲဆိုတော့အစားအသောက်ကပဲရပါတယ်တခြားလမ်းကဘယ်ဟာမှမရပါဘူးပိုရထူးဆန်းတာက pH နဲ့ Voris နဲ့အစားအသောက်ဆိုရင်မဲ့အပူပေးထားတဲ့အစားအသောက်တွေကနေမရပါဘူးအစိမ်းနေရာမှာရပါပါဥမာအရွက်တွေအသီးအစိမ်းတွေစားရပါမယ်အရွက်အသီးတွေအစိမ်းတွေမစားဘူးဆိုရင်အဲ့လူကကျန်းမာရေး pH တွေကျပါမယ်ကင်ဆာဖြစ်ဖို့ chance အများကြီးရှိသွားပါပြီအဲ့တော့ pH နဲ့ Voris ကကျွန်တော်တို့ကအရန်ကိုရည်ကြည့်ပါတယ်ကျွန်တော်တို့ကဒီခန်းမှာ pH နဲ့ Voris ပြင်နောက်တစ်ခုဘုဒ္ဓတာနဲ့ထပ်ပြောချင်တာကတော့ကျွန်တော်တို့ရဲ့ကိုယ်ခံအားကောင်းအောင်လို့ antioxidant ဆိုတာလိုပါတယ် antioxidant ဆိုတာဘာလဲဆိုတော့ antioxidant ဆိုတာဥပမာနှိုင်းရရင်သက်ဆောင်ဓာတ်များလို့ပဲကျွန်တော်အမည်ပေးလိုက်ပါတယ်ဒါ chemistry နဲ့လည်းရှုပ်ပါတယ် oxidation ကိုစန့်ကျင်ထားရဲဆိုရဲဟာပါ antioxidant သူ့ကိုသက်ဆောင်ဓာတ်များလိုပါတယ်အဲ့ဒီ antioxidant တွေများလေလူကကျန်းမာလေပါပဲနည်းလေကင်ဆာဖြစ်ဖို့အခွင့်အရေးများလေပါပဲ antioxidant ကိုထူးခြားစွာဘယ်ကပြန်ရလဲဆိုတော့ခုနကကျွန်တော်ပြောတဲ့အရွက်တွေရပဲရပါတယ်အစိမ်းရပဲစားပါတယ်ကျွန်တော်တို့လူတွေကအ
တာကိုစိမ်းစားလို့မရတဲ့အတွက်ကျွန်တော်တို့ကအရွက်ကိုပဲစားပါတယ်ကြားရည်ချင်းသေးတွေကြတော့အသားကိုစိမ်းစားလို့ရပါတယ်အဲဒါကြောင့်သူတို့ကအဲ့ဒီကနေပြီးတော့ pH နဲ့ voltage ရပါတယ်ကျွန်တော်တို့ကအသားကိုစိမ်းစားလို့မရတဲ့အတွက်ပူပေးလိုက်တဲ့အတွက် pH နဲ့ voltage ကမရပါဘူးအဲ့တော့ဒါလို့ဆိုရင်ချစ်ပြိတ်သက်များဟင်းသီးဟင်းရွက်အစိမ်းတွေတန်ဖို့ကိုဘယ်လောက်ကြီးမားတယ်ဆိုတာသိလောက်ပါပြီ pH ဒီကောင်းနေမှာဖြစ်မှာပါ voltage ဒီလည်းကောင်းနေမှာဖြစ်မှာပါအဲ့ဒါတွေအတွက်ဘာတွေလို့လဲဆိုတော့ကျွန်တော်ပြောတဲ့ဟင်းသီးဟင်းရွက်ပါဖျားပြောတဲ့ကန်စိတ်ဥဒုဟာရဆိုတာကကျွန်တော်တို့ဒီရွက်တွေပါပဲသမားတော်ယေရှုကကုသွားတာလဲဒီရွက်တွေပါပဲအရွက်နဲ့ပဲကုသွားတာပါသူဆေးဆက်ယုံကြီးထောင်ပြီးတော့သူလူတွေမကုသွားပါဘူးအဲ့ရောကျွန်တော်ဒီရန်ကိုကျေပြန့်လာတဲ့ကင်ဆာကြီးကိုကျွန်တော်ဒီချာလေးရှင်းပြပါမယ်နည်းနည်းလေးနားလေးပါမယ်အခောက်ပေါင်းများစွာဖွင့်ပြီးတော့နားထောင်မှာဖြစ်နိုင် only me နဲ့ save ထားပါအချိန်များစွာနားထောင်မှာနားလေလာပါလိမ့်မယ်ဒီချိန်นี้ကတော့နားလဲမှာမဟုတ်ပါဘူးကိုယ့်ရဲ့ fee မို့လို့ဥပမာကျွန်တော် cycle ပြတ်တယ်ဆိုရင် cycle သမားစီတော့ပြင်မှာရမှာပါဒါကျွန်တော်ရဲ့ fee မဟုတ်ပါဘူးလေမြန်စီးကျင်တယ်ဆိုရင်လေမြန်မောင်းမှာပါကျွန်တော်မမောင်းတတ်ပါဘူးမီးရထားစီကို fee နဲ့ကိုနေရပါမယ်အဲ့ဒီ fee မောင်းတဲ့လူကလည်းကျွမ်းကျင်မှာကျွန်တော်တို့ကိုရှင်းနေတင်ပြပါမယ်အဲ့ဒီတော့ကင်ဆာဘယ်လိုဖြစ်ရလဲဆိုတော့ကျွန်တော်တို့မှာ90နဲ့80ကြားရှိ trillion ရှိရဲ့ cell တွေကသူတို့ကအကြောင်းမျိုးကြောင့်အကြောင်းရှိရတော့ဘယ်ရမစိုးပဋ္ဌာန်းလိုပဲအကြောင်းကြောင့်အကျိုးဖြစ်တာပဲဒီတိုင်းကြီးဘယ်သူမှမဖြစ်ဘူးအကြောင်းတစ်ခုခုကြောင့်သူတို့ဟာဖောက်ပြန်သွားမယ်ဆိုရင် root cell လို့ခေါ်ပါတယ်လူဆိုး cell ပေါ့ဗျာလူဆိုး cell ဖြစ်သွားပါတယ်လူဆိုး cell ဖြစ်သွားပြီးတော့မှကျွန်တော်တို့ကကင်ဆာဖြစ်ဖို့ဆိုတာရမ်းကိုနှစ်ပေါင်းများစွာကြာပါတယ်တစ်ဆင့်တိုင်းတစ်ဆင့်တိုးဖို့ကျွန်တော်ပြောကြားလိုပါတယ်ကင်ဆာတစ်ဆင့်တိုင်းတစ်ဆင့်ကြီးထွားလာဖို့ဆိုတော့နောက်တစ်ခုအရန်ထူးဆန်းတာကကင်ဆာလူနာတိုင်းဒီကင်ဆာဖြစ်ပေမဲ့ကြံတဲ့လူတွေကအကောင်းလို့တော့မထင်ပါနဲ့လူတိုင်းမှာကင်ဆာဆဲရှိပါတယ်အရန်အံ့ဩကြပါလူတိုင်းမှာရှိပါတယ်ဒါအနောက်တိုင်းသိပ္ပံပညာရှင်တွေရှာဖွေတွေ့ရှိသွားပါပြီအဲ့ဟာဘာကြောင့်ပျောက်သွားလဲဆိုတော့ကျွန်တော်တို့ပြန်စားလိုက်တဲ့အစားအသောက်ကြောင့် antioxidant တွေကြောင့် pH ကြောင့် voltage ကြောင့်ပြန်ပျောက်သွားတာပါကင်ဆာဆဲတွေဒီအကြိမ်များစွာပေါ်ပါတယ်နော်ခွေးအကြောင်းတွေသိရခြင်းအများစုကလည်းကင်ဆာဆဲကြောင့်ပါခွေးအကြောင်းတွေလည်းကင်ဆာနဲ့သိပါတယ်သူတို့ကလည်းအစားအသောက်ကြောင့်အဲကြောင့် ready made အစားအစာတောက်ကျွေးတဲ့ခွေးဆိုရင်တက်တန်းပို့တူပါတယ်ဒီဟာတွေကသူတို့က pH နဲ့ voltage မကောင်းတော့ဆိုရင် root cell ဖြစ်သွားပါတယ်အဲ့တော့ကျွန်တော်ကနှစ်ပိုင်းကွဲထွက်သွားပါတယ်ကျွန်တော်ပြောမယ့်အပိုင်းဒီကျွန်တော်ရဲ့ကင်ဆာကုသမှုပိုင်းဒီဆေးရုံမှာကုသနေတဲ့ကင်ဆာအပိုင်းနဲ့လုံးဝမတူပါဘူးဆေးရုံကဓာတုဆေးဝါးချိတ်မယ်ကျွန်တော်ကတော့အဲ့ဒီနီးမပေါ့ဒီနီးနဲ့ကျွန်တော်ပြောတဲ့နီးနဲ့ပျောက်ကင်းသွားတဲ့လူတွေအများကြီးရှိပါတယ်ကွာမှာပျောက်ကင်းသွားတဲ့လူအများကြီးရှိပါတယ်ပျောက်ကင်းသွားတဲ့အချိန်မှာသူတို့ကဆေးပညာရှင်မဟုတ်တာတပိုင်းအိတ်တာမျက်စိရဆိုတဲ့ပညာမပေးချင်တာတပိုင်းပေးရမှာမလွယ်ကူတာဆိုတာတပိုင်းမယုံကြည်မှဆိုလို့ဆိုရင်အပိုင်းတပိုင်းအကြောင်းမျိုးကြောင့်သူတို့ကမဖြန့်ဖြူးနိုင်ပါဘူးတကယ်တော့ကျွန်တော်ဒီလို live လွှင့်နေဆိုတာတကယ်ကိုယ့်အကိုယုံကြည်မှုအရန်ရှိရပါမယ်ပညာရေးအရန်ပိုင်မှဖြစ်မှာပါကျွန်တော်စကားကိုနားထောင်ပြီးသွားရင်ဒါအောင်နားလည်ပြီးသွားရင်ကင်ဆာကိုကိုယ့်ကိုအိမ်မှာကုသတော့မှာပါနော်အဲ့တော့ကျွန်တော်ကင်ဆာကိုအခန်းကြီး10ခန်းအနေနဲ့ကျွန်တော်ပြောကြပါမယ်ခန်းကြီး10ခန်းအနေနဲ့နံပါတ်1ကင်ဆာဘာကြောင့်ဖြစ်ရလဲအခုကျွန်တော်ရှင်းလေးတင်ပြပါမယ်ကင်ဆာနံပါတ်1စားတော့မှားရင်းကြီးကြောင့်မှာစားတော့ကိုဘယ်လိုမှားရင်းလဲဆိုတော့ဥပမာဗျာကျွန်တော်ပြောပြမယ်စိတ်တော့မဆိုးနေဘူးနော်ဇက်တိုက်နေ့တိုင်းရက်တွေကြီးပဲတောက်မယ်ဆိုတော့ကင်ဆာဖြစ်ဖို့လမ်းရမ်းများတာပါပဲအစားတော့မှားနေပါသူကတကယ်တော့ရက်ကိုဒီနေ့တောက်တယ်ဆိုရင်4-5ရက်ကတော့အဲ့ poison တွေပြန်ဖြေဖို့အချိန်တော့ပေးတင်ပါလားသူကအဲ့လိုမပေးခဲ့တဲ့အတွက်အစားတော့မှန်းတဲ့အတွက်ကင်ဆာဖြစ်ရပါပါနော်နံပါတ်2ကတော့ virus တွေကြောင့်လည်းဖြစ်ပါတယ်
virus တွေကတော့ကျွန်တော်ပြောပြ virus ကအဖြစ်များပါတယ်နှစ်ခုပါကျွန်တော်တို့ဒီဗမာပြည်မှာအစာရင်ကင်ဆာဆိုရရှိပါတယ်အစာရင်ကင်ဆာဆိုတော့ဘာကြောင့်မှမဟုတ်ပါဘူးဒီအစာရင်ပိုးတွေကို H pylori ဆိုပိုးဝင်သွားတာပါအစာရင်ဒီတကယ်ကျန်းမာတဲ့အစာရင်ဒီ acid 2လောက်ပဲရှိပါတယ်2လောက်ပဲရှိတော့စဉ်းစားကြည့်ပါကင်မစီနားလဲလူဆိုဘလောက် acid တက်ငရဲမိတမညပြင်းပါတယ်နော်အယိုးနုနုလေးတောင်မှကြေမွသွားအောင်ခြေပေးလိုက်တဲ့အရေးပျော်သွားအောင်ဒီခြေလိုက်တဲ့ဟာဒီပါနော်အဲ့ထဲမှာ H pylori ပိုးကဘယ်ကနေဝင်သွားလဲဆိုတော့သူကထူးထူးဆန်းဆန်း acid တန်ကိုခံနိုင်ပြီးတော့အတွင်းပိုင်းထဲကိုဝင်သွားတာပါပိုးပါခုကကျွန်တော်ကေဆာဖြစ်ရင်ဒုတိယအကြောင်းပြောနေသွားတယ်နော်ပထမကေဆာဖြစ်ရခြင်းအစားတော့ကြောင့်ဒုတိယက virus ကြောင့်နော် virus ကြောင့်ကတစ်ကဆိုင်ကေဆာပြောပါဒီအဆိုင်ပိုးကိုဩစတြေးလျနိုင်ငံပတ်မြို့ကသိပ္ပံပညာရှင်တွေကစတွေ့တာပါ H pylori ပိုးရှိကိုရှိရဲဆိုပြီးတော့နောက်ဆုံးသူကဘယ်လောက်ထိအောင်ရလဲဆိုတော့ H pylori ပိုးတွေကိုခွက်ထဲမှာစုဆောင်းနိုင်တဲ့အဆင့်ထိသူရောက်ခဲ့ပါတယ်အဲ့သိပ္ပံပညာရှင်ကဒါပေမဲ့အံဩပွေကသူကဘာလို့ပြလိုက်လဲဆိုတော့ပြည်သူလူထုကိုအံဩပွေပြတဲ့နဲ့ဒီ H pylori ပိုးငါအနိုင်ဆေးနဲ့ပျောက်မယ်ဆိုပြီးတော့လူထုရှေ့မှာပဲဩစတြေးလျနိုင်ငံပတ်ပြည်မှာသူတောက်ပြလိုက်ပါတယ်သူခန္ဓာကိုယ်ကိုကျွန်တော်တို့နောက်ပိုင်းမသိရတာသူဒီပိုးကြီးကိုဝင်သွားရင်သူအန်ဒီနောက်ပိုင်းပါသူ့ရဲ့ကျမ်းမာခြင်းတွေကကျွန်တော်နောက်ပိုင်းတော့ကျွန်တော်ရှာဖို့ဖက်ရှိရမှာမတွေ့တော့ပါဘူးနော်ဒီ H pylori ပိုးကကျွန်တော်တို့အပြင်ပစားတော့ဆိုင်တွေမှာမတန်ရှင်းတဲ့စားတော့ဆိုင်တွေမှာတန်ရှင်းလည်းရပါတယ်ပိုးတွေကဝင်းနေပါတယ်ရိုးစားဆိုဟိုတယ်တွေမှာအစားရှိပါတယ်အဲ့ဒီစားတော့ကိုစားမိရင်ကျွန်တော်တို့က H pylori ပိုးဝင်သွားပါတယ်အဆိုင်အစစ်ထဲမှာပုံနေပါတယ်သူကရိုးမဟုတ်ပါဘူးကင်အဆိုင်ကင်ဆာဖြစ်စေမဲ့ virus ပါနော်အဲကြောင့် virus ကျွန်တော်တို့သူ့ကြောင့်လဲကျွန်တော်တို့တွေအသက်ပေါင်းများစွာခြွေသွားပါပြီအဲ့ virus ကြောင့်ကားနေပြီးအချိန်တစ်ခုကြာတဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်ကြီးနဲ့ pH voltage မမျှတတဲ့အချိန်မှာကျွန်တော် root cell ဖြစ်ပြောင်းသွားပါတယ်အဲ့သူကိုက်စားလိုက်တဲ့ cell လေးက root cell ဖြစ်ပြောင်းသွားပြီးတော့အဆိုင်ကင်ဆာဆိုတာဖြစ်ပါတယ်ကုရလဲအရန်ကိုခတ်ပါတယ်ဖြစ်ရတဲ့ဘုရားလူတွေကတော့ပထမဘိုက်ကလေးတဏနာနဲ့ဆိုပြီးတော့လေသေးလောက်ပဲတောင်းနေတာမဟုတ်ပါဘူး H pylori ပိုးပါအဖြစ်များကြပါတယ်အဲဒါကြောင့်ပြင်ပအစားအစာတွေကိုဖြစ်နိုင်ရင်မစားကြပါနဲ့ H pylori ပိုးရှိပါတယ်နံပါတ်1ဖြစ်တဲ့ virus က HPV လို့ခေါ်ပါတယ် Human Papilloma Virus ဒါကတော့ကျွန်တော်ပုံမှန်လင်းပြောရမယ်ကျွန်တော်နည်းနည်းညဉ့်ညံ့ရဲ့သိခံပါဒါဟာကာမဆက်ဆက်လို့ကူးရဟာပါယောက်ျားတစ်ယောက်ကမတန်ရှင်းတဲ့မိန်းမတစ်ယောက်ကိုတွားပြီးတော့ကာမဆက်လုပ်မယ်ဆိုရင်ယောက်ျားရဲ့ရှင်မှာ Human Papilloma Virus ဖြစ်ပါတယ်ဒါထားလိုက်တော့ရသေးတယ်သူ့ရဲ့အိမ်တော်တဲ့ဇနီးရှင်တော့အိမ်တော်တဲ့ဇနီးကမိန်းမမှာပြန်ကူးသွားပါတယ်အားကြောင့်မလို့ကျွန်တော်တို့ကတိမ်ကောင်းကာကွယ်ဆေးဆိုအဲ့ဒါကြောင့်ကျွန်တော်တို့ကရောင်းကောင်းပြီးထိုးနေကြတာပါဒါပေမဲ့တခုထူးဆန်းတာတခုကအဲ့တိမ်ကောင်းကာကွယ်ဆေးကအန်တယ်ရှိပါတယ်ထိုးပြီးလို့တည်သွားတဲ့လူတွေလည်းအများကြီးပါပဲအဲ့လူတွေကအေးစေးလေးကာဝယ်ဆိုးထိုးလိုက်ရင်မရှိဘူးဆိုတော့ဖြစ်သွားတဲ့နိုင်ငံခြားမှာသူတို့ကုမ္ပဏီကိုတရားစွဲလို့ကျွန်တော်တို့မရပါဘူးကာဝယ်ဆေးတွေကသူတို့ကတစ်ခါရဲဆောက်ချုပ်ပြီးသားကျွန်တော်တို့ကာဝယ်ဆေးတွေထိုးလို့တည်ရဆိုရင်ကျွန်တော်တို့တရားမစွဲရဆိုပြီးအမေရိကန်မှာအဲ့မူရှိပါတယ်မယုံရင်ကြိုက်တဲ့ကာဝယ်ဆေးထိုးကြည့်တည်သွားရင်တရားစွဲလို့မရပါဘူးအဲ့ကြောင့်ကျွန်တော်တို့ခုတော်တော်ကတနိုင်ငံလုံးကလေးထိုးကြရဲ3ယောက်လောက်တည်ရဲဘာရောချင်းမမရအဲ့ဒါကြောင့်ပါပဲHuman Papilloma Virus သူကအမျိုးသမီးတွေကြတော့ကုရခတ်သွားပါတယ်တိမ်ကောင်းထိတ်မှာအနာပေါ်ပါတယ်သူကနောက်ပိုင်းစဉ်ထိဘယ်လောက်ထိတော်တော်ဆိုးသွားလဲဆိုတော့အဖြူတွေဆင်းပါတယ်အဲ့အဖြူတွေကနန်းဟောင်ပြီးတော့တကက်ပုတ်စော်လို့နန်းဟောင်နေပါတယ်ကျွန်တော်တို့တင်စားထားတော့ကျွန်တော်တို့ဆရာဝန်တွေကတော့ဒီအနက်နေရနေတဲ့အတွက်သူကငါးပုတ်စော်လို့သဘောထားပါတယ်အားကြောင့်တလင်တမစနစ်ကိုကျင့်သုံးမှာHPV ကိုကာကွယ်ပါ HPV ကာကွယ်ဆေးကိုလည်းတိမ်ကောင်းကာကွယ်ဆေးကိုလည်းအာမကူပါနဲ့ယာနှုံးကြီးမကာကွယ်ပါဘူးယာခိုင်နှုံးနည်းနည်းလေးပဲကာကွယ်တာပါအဲ့ဒါကိုလူတွေကသူတို့ကကုမ္ပဏီကလည်းပြောထားပါတယ်လူတွေကသေချာမဖတ်ဖဲနဲ့ဆေးထိုးနေရပါပြီးတော့အဲ့ဟာဆေးကတချို့သောလူတွေမှာမတည့်ရင်တော့ချက်ချင်းလဲသေးပါဦးမယ်အဲ့တာကလည်းအများကြီးရှိပါတယ်နော်တချို့ကတော့စိတ်ပူလို့သမီးကိုအပြူလေးကြိုထိုးတာရှိပါတယ်ကျွန်တော်အဲ့အယူမကြိုက်ပါဘူးနော်
ကိုခံစနစ်မြင့်အောင်ထားထားရင်ဖြစ်ပါတယ်နောက်ထပ်ထူးခြားချက်တစ်ခုကကိုခံစနစ်သာမြင့်မယ်ဆိုရင် H pylori ပိုးကြီးဝင်နေဖြစ်စေခုနကတေရင်ကောင်းကင်ဆာဖြစ်မဲ့ HPV ဝင်နေဖြစ်စေကင်ဆာဖြစ်ကိုမပြောင်းလဲပါဘူးအဲ့ဒါတော့တော်တော်ကိုထူးဆန်းတဲ့ချက်ပါเนาะကျွန်တော်တို့က pH ရဲ့ voltage ရဲ့မှန်းနေမယ် antioxidant တွေနဲ့ပြည့်နေပဲဆိုတော့ကင်ဆာဖြစ်ကိုမပြောင်းလဲပါဘူးဒါတော့အဲ့ဒါကြောင့်ကိုခံအားစနစ်ဆိုတာအရန်ကိုထူးဆန်းပါတယ်ဒါမှမဟုတ်ကင်ဆာဖြစ်ရခြင်းအကြောင်းရင်းကကိုခံအားစနစ်ပါအဲ့ကိုခံအားစနစ်ကဘာလဲဆိုတာလည်းကျွန်တော်ဆက်ရှင်းပြပါမယ်အဲ့တော့သူကကျွန်တော်တို့ virus ကြောင့်လည်းဖြစ်တယ်အစားအသောက်မှားရင်အစားအသောက်မှားရင်ဆိုဇက်တိုက်ပေါ့ဗျာဟိုမှာအရက်ဝိုင်းနေဆက်နေရပဲအဲ့ဒီဟာတွေကကင်ဆာဖြစ်သွားစေပါတယ်နော်ကိုရဆိုလည်းအဲ့တိုင်းပါပဲအနာမရှိဘူးဇက်တိုက်ကိုဝါနေလို့ဖြစ်တာပါဒီနေ့100လေးဝါ3ရက်လောက်နာနောက်တဲ့100လေးဝါအဲ့လူကတော့မဖြစ်ပါဘူးဘာလို့ဆိုတော့အနာရခြင်းခန္ဓာကိုယ်ကြီးကိုအနာရခြင်းပြီးလို့ပါနောက်တစ်ခုပို့ပြီးထူးဆန်းတာ chronic stress ညာတာရှိစိတ်ပူပင်းနေရပါရှိရတယ်တချို့တွေစီဝါရေးရမ်းပူရပါတယ်သားသမီးတွေကများဆိုတော့အိမ်တော်ကြီးစိတ်ပူပန်းနေတဲ့လူတွေရှိပါတယ်နောက်တစ်ခါကလေးတွေလည်းတောကရရှိပါတယ်ဥမာကိုယ့်ရဲ့သမီးပြိုလေးကိုနိုင်ငံခြားဆေလို့လိုက်မယ်ဆိုရင်ကိုကတော့ဂျင်းနေတယ်သမီးလေးနိုင်ငံခြားမှာပျော်မယ်လို့ထင်တာအမှန်တော့တကယ်တော့မပျော်ပါဘူးအဲ့သမီးလေးမှာ chronic stress တွေရှိပါတယ်သူက main လေးဖြစ်တဲ့အတွက်ဘယ်ယောက်ျားလေးကလာပြီးနှောက်ယှက်မှာလဲဆိုတာနေရောညရောစိတ်ပူနေပါတယ်အဲ့လိုသမီးလေးမှာကင်ဆာဖြစ်နေနိုင်တဲ့ဓာတ်ကိုပွားစီပါတယ်နော်အဲကြောင့် chronic stress ကအရန်ကိုမုံအောင်ထိမ့်မှာကံကိုယုံလိုက်ပါကိုယ့်ရဲ့အသက်ကကံပေါ်မှာပဲရှိပါတယ်ကိုလုပ်ထားတဲ့ကုသိုလ်ကံအကုသိုလ်ကံနဲ့မူတည်ပါတယ်ထမင်းငတ်မှလည်းမပူပါနဲ့ငတ်ရင်လည်းရေးရင်ဆိုင်လိုက်ပါချမ်းသာရင်လည်းရေးရင်ဆိုင်လိုက်ပါဒါတွေကကံရဲ့အကျိုးတွေပါနော်ဒါပေမဲ့လုံလဝိရိယကိုအတက်နိုင်ဆုံးတော့ကြိုးစားဖို့လေနော်နောက်တစ်ခုကကြတော့ကင်ဆာဖြစ်ရရင်အကြောင်း3ပြီးသွားပြီနော်တစ်ကအစားတော့နှစ်က virus ကို3က chronic stress နောက်ဆုံး4ကတော့ chronic inflammation chronic ဆိုတာဒါရှိ inflammation ဆိုတာရောင်ကိုင်းနေခြင်းကျွန်တော်တို့ cell တွေကတချို့ cell တွေကကျွန်တော်တို့ရဲ့ဒီ cell တွေကကျွန်တော်ရဲ့ခန္ဓာကိုယ်မရှိအဆုပ်နှလုံးကြောက်ကက်တွေရှိပါတယ်အဲ့ကြောက်ကက်တွေကရောင်နေတယ်ဆိုရင်ကင်ဆာဖြစ်ပြောင်းလို့တော့လိုရတယ်လွယ်ပါတယ်ဘယ်လိုလူမျိုးတွေမှာရောင်ကိုင်းနေလဲဆိုတော့ယောဂတစ်ခုရှိရင်ရောင်ကိုင်းတတ်တွေထွက်ပါတယ်အဲ့ယောဂတွေကတော့စီဂျူသွေးတို့ပြင် autoimmune disease တွေကျွန်တော်ပြောခဲ့တဲ့ဟိုကတော့အများကြီးပါပဲအဲ့ရှိနေခဲ့ရင်ကင်ဆာဖြစ်ဖို့လွယ်ပါတယ်နော်အဲကြောင့် chronic inflammation မဖြစ်အောင်ကိုဖြစ်နေတဲ့ယောဂကိုစောစီးကုပါစီးကျူဆိုရင်လည်းစီးကျူဘောင်အတွင်းမှာမကြော်ထိန်းထားပေးပါသွေးတို့ကလည်းထိန်းထားပေးပါ chronic smoker တွေရက်ပေးပါ chronic alcohol တွေရက်ပြီးတော့အသေးကိုအနားပေးပါပြင်ချိန်ခန္ဓာကိုယ်ကြီးပြင်ချိန်ပေးပါအဲ့ဒါဆိုရင်ကင်ဆာဖြစ်နိုင်ခြင်းရှိပါတယ်အဲကြောင့်ကျွန်တော်ကင်ဆာဖြစ်ရခြင်း၄ချက်ရှိပါတယ်အဲ့ဒီ၄ချက်ကိုကျွန်တော်အခုမှတ်မိမယ်လို့ထင်ပါတယ်နော်အခုအပိုင်းကဏ္ဍနှစ်ကိုရောက်ရှိတော့ပါပြီအပိုင်းညာကိုခံဒုတိယပိုင်းနှစ်ကတော့ကိုခံစနစ်ကြဘာကြောင့်ကြာရှုံးသွားရလဲဆိုတော့ကျွန်တော်တို့မေးပါမယ်ကိုခံစနစ်ဆိုတာကဘာတွေရှိလဲဆိုတော့ကျွန်တော်တို့မိကိုခံကောင်းအောင်လုပ်လေကိုခံကောင်းလေလို့ကျွန်တော်တို့ကတောင်းတော့ပြောကြပါကိုခံဆိုတာဘာလဲနော်ကိုခံဆိုတာကျွန်တော်တို့ကတွေးလားပါတော့ကြွက်သားကြီးလားမဟုတ်ပါဘူးတွေးလည်းမဟုတ်ပါဘူးကြွက်သားအဘုဒ္ဓကြီးလည်းမဟုတ်ပါဘူးကျွန်တော်တို့ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့သွေးကြောစနစ်မို့ lymphatic ဆိုတာအဖြူရောင်အရည်ကြီးတွေစီးနေအကြောတွေကျွန်တော်တို့မှာတစ်ခုလုံးအပြည့်ရှိပါတယ်အဲကြောင့်တစ်ခုပိုးဝင်အကျိတ်တွေတွေ့ရဆိုတာအဲ့ lymphatic တွေပါအကုန်လုံးခြေပြားနေပြီးဟိုခေါင်းဒီ lymphatic တွေသွားပါတယ်အဲ့ lymphatic ထဲမှာကျွန်တော်တို့ကပြင်ပပိုးလာရင်တတ်မဲ့ကောင်းနေရှိစစ်သားအများကြီးရှိပါတယ်တန်းနဲ့ချီရှိပါတယ်စစ်သားတွေက T cell ရှိရယ် B cell ရှိရယ်အများကြီးနောက်တဲ့ပုံစံမျိုးလက်နဲ့တည်းမှောင်းနေတဲ့မီးထိုးပေးမဲ့ဟာတွေရှိရယ်အချက်ပြမဲ့ဟာတွေရှိရယ်အဲ့ဒီဟာတွေရှင်တန်းတွေကိုလိုပါတယ်ကိုခံစနစ်ကြာရှုံး냐အဲ့ဒီဟာတွေကရှင်တန်းဖို့လိုပါတယ်အဲ့ဒီဟာတွေရှင်တန်းဖို့ကရှင်တန်းဖို့ဘာလို့ရမှာလဲတဲ့နောက်တဲ့တစ်ခုကကျွန်တော်တို့ခန္ဓာကိုယ်ကြီးသွေးကြောအနီအောင်သွေးကြောနှလုံးကနေဂျစ်ဆိုပြီးတော့ညှစ်ထုတ်ပြီးတော့
ခြေပြားတိပုတ်ပြီးရပြန်လာတယ်ပြန်အဆုပ်ကိုသွားတယ်အောက်ဆီဂျင်ယူရဲနော်အဲ့တက်သွားတယ်အဲ့နှလုံးထဲမှာသွေးထဲမှာလည်း WBC ဆိုတာရှိပါတယ်သွေးပြူရှိရတယ်အဲ့သွေးပြူကလည်းခန္ဓာပြင်ပလာတဲ့ပိုးတွေကိုခြေဖြတ်ပေးပါတယ်နော်နောက်ထပ်ပို့ပြီးထူးဆန်းတာတစ်ခုကကျွန်တော်တို့ဒီ lymphatic system နဲ့ cell တွေကဘယ်လောက်ထိတော်လဲဆိုရင်ကင်ဆာဖြစ်မဲ့ cell ကိုလည်းကျွန်တော်တို့ဝါမြင်ပြလိုက်ပါတယ်အဲ့ကြောင့်ကျွန်တော်တို့တွေကကင်ဆာတွေဖြစ်နေပေမဲ့ဒီ lymphatic system ကြီးကကောင်းနေတယ်ဆိုရင်အဲ့ကင်ဆာ cell ကိုကျွန်တော်တို့ lymphatic ကစားပလိုက်ပါတယ်အဲ့ကြောင့်ကိုယ်ခံအားကောင်းတယ်ဆိုတာ lymphatic သွေးပြူဖြူရောင်သွေးကြောကြီးများအားကောင်းမောင်းတဲ့ဖြစ်ဖို့ WBC တွေများဖို့ဖြစ်ပါတယ်ဒီတော့ဒီကျွန်တော်တို့ဒီလိုပြောမယ်အကြောင်းအကျိုးသာရှိပါတယ်ဒီတော့ကိုယ်ခံအားစနစ်ကြီးကောင်းအောင်ဘာလုပ်ရမှာလဲသူကသူတော့ဘယ်တော့မှမကောင်းပါဘူးအကြောင်းကြောင့်အကျိုးဖြစ်ပါတယ်သူတို့မှလည်းဥပထေပင်ဆိုရှိပါတယ်ဖြစ်တည်ပြတ်သေရမှာပါသူတို့ရဲ့ cell လေးတိုက်ခိုက်တဲ့ cell လေးသေရမှာပါအဲ့သူတို့ cell ကြီးသေတဲ့အတွက်ကျွန်တော်တို့ကဘာရည်လို့လဲဆိုတော့ essential amino acid ဆိုတာလိုပါတယ် protein အကောင်းစားတွေပါအဲ့ protein အကောင်းစားတွေကစိတ်သားအမဲသားတိုးသားတွေမှာရနိုင်ပါတယ်ဝမ်နွေးကလီစာတွေမှာရနိုင်ပါတယ်အဲကြောင့်ဝမ်နွေးကလီစာကိုလည်းမဆောင်ကြပါနဲ့စားပေးပါဒီ lymphatic system အတွက်စားပေးပါအဲ့လိုနောက်တစ်ခုကအတွက်ဒုတိယပိုင်းအနေနဲ့နောက်ဒုတိယပိုင်းစားပေးအောင်လဲဆိုတော့အရွက်မျိုးစုံစားပေးရပါမယ်အဲ့ဒီအရွက်တွေကဘာဖြစ်သွားလဲဆိုတော့ lymphatic ထဲမှာအရေးဖြစ်ပြောင်းလဲသွားပါတယ်စီးဆင်းပေးပါတယ်စီးဆင်းပေးရဲ့အတွက်အဲ့အဖြူရောင်သွေးကြောကြီး lymphatic တွေကကျွန်တော်တို့ခန္ဓာကိုယ်တွေကိုရှောက်ပြီးတော့ပတ်ပြီးတော့သူတို့ရဲတက်ဖွဲ့လိုပါပဲရှောက်ပြီးပတ်တဲ့အောင်ကားနဲ့လှည့်နေကြပါတယ်သူတို့အချိန်ပေါင်းများစွာလှည့်နေကြပါတယ်ရန်သူတွေ့ရင်တော့ချကြပြီပေါ့ဗျာအဲ့တော့ကျွန်တော်တို့ကတုတ်ကွေးရာသီဆိုရင်ဒီကောင်တွေဝင်လာလဲဒီကျွန်တော်တို့သွေးဖြူကြီးရချကြပြီဝုံတိုင်းကျဲနေတာပဲတိုက်ပွဲပြင်းနေကိုပူချိန်တက်နေပါပဲနော်အတိုက်ပွဲပြင်းလေကိုပူခြင်းနဲ့ကျွန်တော်တို့ကဒါအိတ်နေအေးဆေးလေးနေတားလေးနေကောက်ကိုဝေပူးနေတော့ဆိုပြောပြီးမယ်အထဲမှာကျွန်တော်တို့ရဲ့ lymphatic system တိုက်ပွဲအများကြီးဆင်နွှဲနေပါတယ် WBC ကလည်းကူညီပါတယ်အဲ့တော့အဲ့ဒီဟာနောက်3နှစ်နေပြောက်ကင်းသွားပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရဲ့ lymphatic system ကြီးကနိုင်ခဲ့လို့ပါကျွန်တော်တို့တွေဒီရွေမှာအကုန်လုံးကြမ်းများပြီး10ချိန်လောက်တော့အနည်းဆုံးဖြားခဲ့ဘူးရဲ့လူကြည့်ပါပဲ50ကျော်ရွယ်ရောက်ရင်ဘာဖြစ်လို့လဲဆိုတော့50ဖြားပြီးရင်အကုန်လုံးကကလေးဘွားနေစပြီးကြီးမြဆုံးပေါ့နော်အကုန်လုံးနိုင်ခဲ့တာက lymphatic ကျွန်တော်တို့ရဲ့ lymphatic system ကြီးကိုယ်ခံအားစနစ်ကြီးကောင်းလို့ပါအဲ့တော့ကိုယ်ခံအားစနစ်ကြီးကောင်းမှုတွေကျွန်တော်တို့ကအာဟာရဓာတ်တွေလိုပါတယ်ဒီအာဟာရဓာတ်တွေကနေပြီးတော့မှဒီ lymphatic ကြောတွေဖြစ်သွားတာပါဒါလည်းဒါ lymphatic အကြောင်းကိုပြောပါအခုကျွန်တော်ပြောနေတဲ့ခေါင်းကြီးကိုယ်ခံအားစနစ်ကြဆုံးနေအဲ့ lymphatic system နဲ့သွေးပြူတွေကအဟာရတဲ့မကြေပါဘူးဆိုနေသွားပါတယ်နေသွားတဲ့အချိန်မှာကိုယ်ခံအားစနစ်ကြဆုံးပါတယ်နံပါတ်1ပါနှစ်ကတော့အစိတ်တောက်တွေများပြားလာခြင်း free radical များ free radical တွေများလာပါတယ် free radical ဆိုတာကိုစားလိုက်တဲ့အစားအစာတွေပါမတန်ရှင်းတဲ့ဟာတွေပါဘီယာအရက်စစ်လိမတန်ရှင်းသောမုတ်အယောင်ဆိုးသေးပါရဲ့မုတ်အဲ့ဒါကြီးစားမိမယ်ဆိုရင်ကျွန်တော်တို့က free radical ဆိုအစိတ်တောက်တွေများပါတယ်အဲ့ဒီအစိတ်တောက်တွေကခုန lymphatic တွေကလည်းအားနဲ့ free radical တွေများဆိုမနိုင်တော့ပါဘူးအဲ့ဒီအချိန်မှာတိတာပါရဲ့မျက်နှာအသားတွေမဲနေတယ်ခွန်အားမရှိဘူးနှောင်းနေတယ်လူကဒီနေ့အလုံးမလုပ်ချင်တော့ဘူးခွင့်တင်တယ်ဒါကြီးဖြစ်လာတာပါနော် free radical ဖြစ်လာတာနောက်တစ်ခုကကိုယ်ခံစနစ်ကဘယ်ချိန်မှာကြာဆုံးရင်လဲဆိုတော့ဒီ chronic ခုနပြောခဲ့တဲ့ chronic inflammation ရှိနေကြာဆုံးပါရဲ့ဘီဘူးတွေးထဲမှာဘီဘူးစီဘူး HIV ဘူးရှိနေလဲကျွန်တော်တို့ကကိုယ်ခံစနစ်ကြာဆုံးပါရဲ့အဲ့ဒီကိုယ်ခံစနစ်ကြီးကြာဆုံးတာကျွန်တော်တို့ရိုးရိုးတော့မဟုတ်ပါဘူးအဲ့ဒီအချိန်မှာကျွန်တော်တို့ရဲ့50နဲ့80ရှိတဲ့ trillion cell ရ cell လေးတစ်ခုနှစ်ခုကကင်ဆာဖြစ်ပြောင်းသွားမယ်ဆိုရင်ကာစီနိုမိုင်းစိုက်ကျူးလို့ခေါ်ပါတယ်သူကဘယ်ဝမှမသွားသေးပါဘူးစပြီးဖြစ်လာပါတယ်အဲ့ကင်ဆာအတွင်းပိုင်းလေးတွေပါအရေးပြိုင်အောက်မှာပါပေါက်သေးပါဘူးဦးနယံဆိုလဲဦးမှာဆိုလဲဦးရဲ့အောက်မှာပါ
ကြောက်ကဆိုလဲကြောက်ကရဲ့အတွင်းပိုင်းမှာပါအယိုးဆိုလဲအယိုးရဲ့အတွင်းပိုင်းတွေမှာအဲ့ဒါကိုကြတော့ကျွန်တော်တို့စေးသိပ်ပံကအနောက်တိုင်းသိပ်ပံပညာရှင်ကဘလို့မှရှာလို့မရပါဘူးသူကအရန်သေးတဲ့အတွက်အဲ့ဒါကာစီလိုမာရဲ့ site ကျူးဆိုသူကနိုင်ရန်ကိုဖောက်ထွက်လာမှကျွန်တော်ကသိရတာပါ base membrane ကိုဖောက်လာမှ invasive ဖြစ်လာမှကျွန်တော်ဖောက်ထွက်မှသိရတာပါနော်အဲ့ဒါကျွန်တော်ပြပြတဲ့ခန်းနှစ်ပြီးဆုံးပါပြီကိုခန်းစနစ်ကြာရှုံခြင်းဖြစ်ပါတယ်ကိုခန်းစနစ်ကြာရှုံခြင်းဒီကင်ဆာနဲ့ကိုလက်ရက်ခေါ်တဲ့ပိုင်းဖြစ်ပါတယ်ကျွန်တော်ပြောနေရလေးကိုနည်းနည်းများမဲ့အတွက်ဖြစ်နိုင်ရင်ဘောမိတ်နဲ့ဆာရီလေးတွေယူထားကြပါအဲ့ဒါလေးကိုလိုက်ပြီးတော့မှတ်မယ်ဆိုရင်အကျိုးရှိနိုင်ပါတယ်နောက်တတိယကောင်းနေဖြစ်တဲ့ကင်ဆာပြန့်နှံ့ခြင်းကြောင့်ကင်ဆာတွေကဘလို့ပြန့်သွားတာလဲဆိုပြီးတော့ရှိပါတယ်ဥပမာကင်ဆာလေးတစ်ခုပဲရှိသေးတယ်ဘလို့ပြန့်နှံ့သွားလဲဆိုတော့မူလဆဲမှာရှိအောင်ကျွန်တော်တို့ကာစီနိုမာရဲ့ site ကျူးလို့ခေါ်ပါတယ်သူကနှစ်နဲ့ချီအောင်နေပါတယ်နော်အဲ့ဒီသူက basement membrane ကိုဖောက်ထွက်လာရင်တော့ကျွန်တော်တို့အဲ့ဒီချိန်ကျတော့စမြင်ရပါပြီတတိလေးပါပဲ invasive carcinoma လို့ခေါ်ပါတယ် invasive cancer ပေါ့ဗျာနော်အဲ့ဒါအဲ့ဒီဟာမှာမထိန်သေးနိုင်ဘူးဆိုရင်ကျွန်တော်တို့ကကင်ဆာတစ်ခုဖြစ်နေပြီဆိုရင်ဥပမာပေါ့ဗျာကျွန်တော်ပြပြမယ်ကြောက်ကကင်ဆာထားပါတော့အဲ့ဒါကိုမထိန်သိမ်းနိုင်ဘူးဆိုရင် invasive ကြောက်ကမှာ invasive carcinoma အရေပြားကိုဖောက်ထွက်သိနေရပြီကျွန်တော်တို့ကခုနကိုခန်းစနစ်ကိုပြန်မြင့်မတင်ပေးဘူးဆိုရင်သူကနောက်ထပ် organ တွေဖြစ်တဲ့ကြောက်ကနှလုံးအသေးအုံနောက်တွေကိုပြန့်သွားပါတယ်အဲ့ဒါကိုကြတော့ metastatic cancer လို့ခေါ်တယ်ကင်ဆာတွေတစ်ခုလုံးကို၄-၅နေရာထိပြန့်သွားတာပါဘာကြောင့်အဲ့လိုတွေပြန့်သွားလဲဆိုတော့ကျွန်တော်တို့က pH တွေ voice တွေနေရင်ပြန့်ပါတယ် lymphatic system ကြီးကြာရှုံးရင်ပြန့်ပါတယ်နောက်တစ်ခါ glucose တွေများနေပြန့်ပါတယ်ဘာဖြစ်လို့လဲဆိုတော့ကင်ဆာဆဲဟာတခြားကင်ဆာဆဲအာဟာရ glucose ကိုစားပါတယ်နော်အဲ့တော့တင်ချာနည်းနဲ့တွက်လိုက်ရင်လွယ်လွယ်လေးပါပဲသူကတခြားဘာမှမစားပါဘူးကျွန်တော်တို့ဒီကျန်တဲ့ဆဲတွေကအသီးရွက်လည်းစားတယ်အသားငါးလည်းစားတယ်လက်ခံပြီးရဒီကင်ဆာဖြစ်သွားရဲ့ root cell ကကြတော့အဲ့ရည်စားဖို့အတွက်လုံးဝကျန်တဲ့ဟာတွေမစားပါဘူးသူက glucose ကိုပဲစားပါတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာကြီးအချက်ကြီးရှင်းရှင်းလင်းလင်းကြီးပေါ်နေဟောခက်တာရက်တောက်သွားတယ်အဲ့တော့ glucose ကိုသူစားရဆိုကျွန်တော်တို့ကတွေးကြည့်လိုက်ပါ glucose ကိုဒါကျွန်တော်တို့မစားဘူးဖြတ်တောက်ထားမယ်ဆိုရင်ဒီကင်ဆာဆဲတွေသေသွားမှာပါအကုန်လုံးသေသွားမှာပါဟုတ်အဲ့တော့ glucose စားရသေးလား glucose စားလေသူကျွန်တော်တို့ glucose စားလေကျွန်တော်တို့ကင်ဆာကြီးကကြီးထွားပြီးတော့တခြားကိုပြန့်နေပါပဲ glucose ဆိုတာတခြားကိုပြောမှာမဟုတ် starch ကိုပြောပါထမင်းဂျုံကျွန်တော်တို့မုံမျိုးစုံဖြော်ရည်မျိုးစုံဒီဟာတွေကိုသူစားရတာပါဒီဟာတွေစားပြီးတော့မှကင်ဆာဆဲကကြီးထွားလာတာပါglucose မှာဘာပါလဲဆိုတော့ကျွန်တော်ဖတ်ပြပါမယ်ဆန်နန်းကြီးတုပ်ဂျေအိုဂျုံမုံရင်းငါပါမုံကိမ်းမုံမျိုးစုံဖြော်ရည်ဘူးများအချိုမုံငံပြားကြီးအဲ့ဒီစားရင်ကင်ဆာဆဲပူကြီးပါတယ်ပူအကောင်ရင်ပူများပါတယ်ထက်ပြက်ပါတယ်နောက်ကဘီယာလည်းပါပါတယ်ဘီယာဒီအချိုပါနောက်ကျွန်တော်အခန်း30ရှိရအခန်းခု4ခုရောက်ပါပြီကိုခန်းစနစ်မြင့်တင်အောင်ဘာလုပ်ပေးရမှာလဲဆိုပြီးရှိပါရဲ့နော်ကိုခန်းစနစ်မြင့်တင်ပေးအောင်ဆိုတော့ဒီကကိုခန်းစနစ်ဆိုဘယ်ချိန်မှာမြင့်တင်ပေးမလဲဆိုတော့ pH နဲ့ voice မြင့်တင်လိုက်ရပြီလေနော်အဲ့ရော pH နဲ့ voice ကဘယ်ရရလဲအသီးရွက်တွေအင်ကျဲဥတွေဂျင်းတွေစနွန်းတွေအသီးရွက်တွေပါနနမင်းထောပတ်တီအုံဒီကစွန်ရွက်ဟင်းနုနယ်ဖယုံဒီဘူးဒီတကြဒီစက်သွန်ဖြူစက်သွန်နီဂျင်းဒါတွေပါပဲလွယ်လွယ်လေးပါပဲအဲ့တော့ကျွန်တော်တို့ကကိုခန်းစနစ်မြင့်တယ်အောင်ဘာလုပ်ရမှာလဲဆိုတော့ကျွန်တော်တို့ကပြောရပြီခုနကကျွန်တော်ကိုခန်းစနစ်ကိုတွေ့အသီးရွက်တွေခုနကျွန်တော်ပြပြတဲ့အသီးရွက်တွေစားပါမယ်ဒီနေရာမှာကျွန်တော်တို့ပြောချင်တာကpH ကိုမြင့်တင်တဲ့နေလမ်းရှိပါရဲ့ pH ကိုဘယ်လိုမြင့်တင်မလဲဆိုတော့ကျွန်တော်ကဒီလိုအသီးရွက်တွေတော့ကျွန်တော်တို့စားနိုင်မှာမဟုတ်ဘူးကျွန်တော်တို့တောက်တဲ့ရေကလည်း pH 7ဖြစ်နေမှာကျွန်တော်တောက်လေပူကြတယ်ဖြစ်နေမှာပါ
အဲ့ဒီတော့ကျွန်တော်တို့ကတက်နိုင်တဲ့လူမတက်နိုင်တဲ့လူကလည်းစူးစမ်းပြီးဝယ်ပါကျိတ်ဆက် blender ပေါ့နော်ရေထဲမှာကိုကြိုက်တဲ့ကိုနှစ်သက်တဲ့ဥမာကစုံရဲ့ကစုံရဲ့နဲ့နန်းမင်းနဲ့တခွားသီးလေးပေါရေဦးတနိုင်လောက်စိန်ပြီးတော့ဘေကင်ဆိုဒါလေးနဲ့ထပ်စိန်လိုက်ပါဘေကင်ဆိုဒါပြီးကျမိုင်နဲ့အရန်ကြီးပါတယ်ဘေကင်ဆိုဒါကျမိုင်နဲ့အရန်ကြီးပါတယ်ညီပြီးတော့သူ့ကိုကျွန်တော်တို့စားသုံးလိုက်မယ်ဆိုရင်အဲ့အရွက်ရည်တွေကျွန်တော်တို့တောက်မယ်ဆိုရင် pH တွေတက်ပါမယ် voltage တွေတက်ပါမယ်အဲ့အရွက်တွေမှာတစ်ပင်ကအရွက်ဖြစ်တဲ့အတွက်တစ်ပင်ကလည်းအသက်ရှိတဲ့အတွက်သူ့မှာလည်း pH ရှိတယ် voltage ရှိတယ်တစ်ပင်ကဓာတ်ကိုကျွန်တော်တို့ကရယူလိုက်တာပါကြောင့်မလို့ကိုခံအားစနစ်မြင့်တင်အောင်ဆိုတဲ့ဟာတက်မှာကျွန်တော်တို့ pH မြင့်တင်ခြင်းနဲ့ voltage မြင့်တင်ခြင်းမှာအရွက်ကိုအရေးဖြော်တော့ပါဒီတိုင်းလဲစားကြပါအရွက်ကမစားလို့မရပါဘူးဂလူးကို့စ်ကလည်းမဖြတ်လို့မရပါဘူးဒါကြီးကကင်ဆာရဲ့လျှို့ဝှက်ချက်ပါဒါကိုကင်ဆာဆရာဝန်နဲ့ဘယ်သူမှပြောမှာမဟုတ်ပါဘူးကျွန်တော်ဟုတ်ပြောပြလိုက်ပါပြီနောက်က pH တက်အောင်ဘယ်လိုလုပ်မလဲဆိုတော့ pH တက်အောင်ကျွန်တော်မြန်လေးပဲပြောပြပါမယ်မိုးရေချောင်းရေပင်လယ်ရေတွေချိုးပါတောက်ပါပင်လယ်ရတော့ထားလိုက်တော့တောက်လို့မရအောင်မိုးရေချောင်းရေကိုကျွန်တော်ချိုးလဲချိုးတောက်ပါဘေကင်ဆိုဒါကိုအရွက်များစိန်ပြီးတော့ခုနကြိတ်ပြီးတော့ရေစာတိုင်းတောက်မယ်ဆိုရင်ကျွန်တော်တို့ရဲ့ pH ကမြင့်လာလေကင်ဆာအကျိတ်ကြီးကတေးသွားလိမ့်ပါပဲ။နောက်ဘာလို့လဲဆိုတော့ glucose ကိုလည်းဖြတ်ထားတယ် pH ကမြင့်သွားတယ်ဆိုတော့ကင်ဆာဆဲတွေအဲ့မှာအတုံးယုံတည်ကြတာပါလွယ်လေးပါပဲ။နော်ကျွန်တော်တို့ဆေးရုံတွေမှာပေးနေ cytotoxic ဆေးရုံဒါဆေးရုံရဲ့ treatment ကိုပြောတာနော်သူတို့က protocol တိုင်းပဲကူတာတခြားတွေ treatment စဉ်းစားလို့မရဘူးဒီဆေးကိုအစိတ်တွေကိုပေးလိုက်တာပါသူတို့ကအစိတ်တွေကဆဲကိုတတ်တဲ့ဟာပါအဲ့တော့ကင်ဆာဆဲလဲတည်တယ်အဆိုင်လဲတည်အဲ့ကြောင့်ပလင်းကြီးချိတ်ပြီးကျွန်တော်တို့အော့ကျင်နဲ့အန်ကျင်နဲ့ဆိုတာဥလန်ကြောင့်လဲထိသွားလို့ပါခေါင်းကိုထိသွားလဲမူးနေဆိုတာဒါပါပဲ cytotoxic drug တွေပေးပြီးတော့တတ်တာပါအဲ့ဒီတော့ကင်ဆာဆဲလဲတည်ကျွန်တော်တို့ရဲ့လူခန္ဓာကိုယ်ဆဲလဲအများကြီးတည်ပါတယ်အဲ့ကြောင့်တချို့ဆိုရင်ကင်ဆာဆဲသွင်းပြီးတော့အဲ့နေပဲသွေးဝမ်းနေသွားပြီးတည်ရဲ့ကျွန်တော်မိတ်ဆွေအရင်ချတယောက်ရှိပါတယ်နော်သူကကင်ဆာဆဲကိုတောက်သွင်းလိုက်လို့ပါအဲ့ရော pH တက်မယ်ဆိုရင်ကင်ဆာဆဲကြီးသိပါရဲ့နော်အဲ့ရောဒီဆေးရုံတွေမှာကုတဲ့ဆေးတွေကဆဲတွေအကုန်လုံးတက်တဲ့ဆေးပါဓာတုဆေးဝါးတွေပါအဆိပ်တွေပါအဲ့ရောအဲ့ဒီအဆိပ်တွေတွင်းပြီးရင်စပင်းတွေကျွတ်ကုန်မယ်လူဟာခွန်အားဘာမှမရှိဘူးဆိုအဲ့ဒါပဲအခုကျွန်တော်ပြောပြမယ့်နည်းကလူလည်းမနှုံဘူးခွန်အားလည်းမနှုံဘဲနဲ့ကင်ဆာတွေပျောက်ကင်းသွားတဲ့နည်းကိုကျွန်တော်သင်ပြနေတာဖြစ်ပါတယ်။နောက်ခေါင်းစဉ်နံပါတ်6ရောက်တော့ပါပြီ။10ဆိုပြီးမှာပါ။ antioxidant များရဲ့လှုပ်ဆောင်ချက်နော်။ antioxidant တွေကဘာလုပ်တာလဲ။နော်သူတို့ antioxidant တွေများအောင်လောက်ပါမယ်ပြောတာ။ antioxidant တွေများလေ antioxidant ဆိုတော့ကျွန်တော်ပြောအရွက်တွေမှာရှိအရွက်ကိုပြောရနော်။အရွက်တွေဆိုင် antioxidant တွေရှိရဲ။သူကအမိုက်တွေရှင်းပြပါတယ် free radical ကင်ဆာဖြစ်စေမယ့်ဟာတွေရှင်းပြပါတယ်။နော်ကျန်းမာတဲ့အသွေးသားတွေကိုဖြစ်စေပါတယ် healthy cell တွေဖြစ်လာပါတယ်ကျွန်တော်တို့အုံနောက်တွေ brain liver kidney ကျွန်တော်အုံနောက်အသေးကြောက်ကက်တွေမှာရှိရဲ့အဆိပ်တောက်တွေကို antioxidant တွေကရှင်းပေးပါတယ်ရှင်းနိုင်တဲ့တက်တီသူ့ရှင်မှာရှိပါတယ်သူက free radical သူလာရင် free radical အမိုက်အကုန်လုံးရှင်းသွားပါတယ် electron တစ်လုံးပေးလိုက်ခြင်းအပြင်အဲအကြောင်းရှင်းသွားခြင်းဖြစ်ပါတယ်နောက်မက်ဆင်အခုကကျွန်တော်မက်ဆင်6ပြီးသွားတဲ့အတွက်မတ်စင်ခွက်ကိုရောက်ရှိပါပြီအာဟာရတွေရွေးချယ်ခြင်းအဲ့ဒီတော့ကျွန်တော်တို့ကကင်ဆာသမားပါစားရမှာလဲဒါအရင်ကြီးသွားပါပြီအဲ့တော့နံပါတ်1ကင်ဆာစားဆရာပါစားမှာလဲကိုအရင်မမေးပါနဲ့เนาะအရင်ရှောင်ရမှာ glucose ပါဘာလို့လဲဆိုတော့ glucose ကိုရှောင်လိုက်ရင်သူကကင်ဆာဆဲသေးပါရဲ့အဲ့တော့ glucose ဆိုတာခုနကကျွန်တော်ပြောတဲ့ starch တွေပါထမင်းချုံမုံမျိုးစုံဘီယာမျိုးစုံမှာဖြော်ရည်မျိုးစုံမုံမျိုးစုံကြေးဦးဟွာရေမုံငါအုံခေါ်အကုန်ပါပါတယ်ဒီဟာတွေကစားလိုက်ရင် glucose ဖြစ်သွားပါတယ်အဲ့ glucose ကိုစားလေကင်ဆာဆေးတွေအများကြီးတွေးထဲမှာထွက်လာပြီးတော့အားရပါရစားပြီးတော့ဝဝလင်လင်နဲ့သူတို့တွေကထပ်ပြီးတော့ကင်ဆာတွေထပ်ပွားပါတယ်အဲ့တော့ကျွန်တော်တို့ကဘာကိုစားမလဲဆိုတော့ glucose ကိုဖြတ်လိုက်ရင်ကျွန်တော်တို့အသက်ရှင်မှာမလားဆိုရဲလူတွေမေးကြပါတယ်အဲ့တော့ရှင်ပါတယ်ပို့အောင်ရှင်းပါရဲ့เนาะမြတ်စွာဘုရားကောရမမြတ်စွာဘုရား49ရက်ထမင်းမစားပဲ
နေခဲ့တာထောဘတ်စကူ49လောက်ကိုစားလိုက်လို့ပါအစီပါနော်အဲ့တော့အဲ့ဒီအစီရလဲကျွန်တော်တို့စွမ်းရပါတယ်မယုံရင်ထမင်းမပါတဲ့လူကျွန်တော်ရှိမှအနိကကိုအများကြီးရှိပါတယ်ထမင်းကိုလုံးဝမစားရလူတွေဘာစားလဲအရွက်နဲ့သားပဲစားရမသိရလူကတော်တော်ထူးဆန်းမယ်လို့တွေ့တယ်သူကချားရင်တဲ့စိတ်ကိုမရှိတာဖြတ်လိုက်ပြီးသွားပြီလူကကျမ်းမာရေးရန်ကောင်းသွားပြီအဲ့တော့အသက်နဲ့ glucose ကိုဗျာရွေးမလို့ဒါပါပဲအသက်နဲ့အသက်ကိုရွေးမလားကိုယ့်ရဲ့ရှာရတာ glucose ကိုတောက်မလားအဲ့တော့အဲ့ဒီဟာကိုကာယကံရှင်ပဲကုရမှာပါကျွန်တော်နောက်တစ်ခုထပ်ပြောချင်တာကတော့ကျွန်တော်တို့ဘာယောဂဖြစ်ဖြစ်ကျွန်တော်တို့ကုရမှာဘယ်သူကုရထင်တော့ကိုယ့်အကူပဲကုရတာပါဘယ်သူဘဲဆရာဝန်ကမှအေးထိလာပြီးမကုပေးပါဘူးဆေးရလည်းမကုပေးပါဘူးကျွန်တော်တို့ကကြိုက်တဲ့ဆေးဝင်သွားပါတယ်အဲ့ဒီမှာတာဝန်ယူလားဆိုတော့တာဝန်တကယ်တော့မယူပါဘူးနိုင်ငံသားသွားခုလည်းမယူပါဘူးတေရင်လည်းတေသွားမယ်ဘာမှကြားဆွဲလို့လည်းမရပါဘူးနော်အဲ့တော့ဘယ်ယောဂမဆိုကင်ဆာအပါဝင်ဘယ်ယောဂမဆိုယောဂတစ်ခုဖြစ်ရင်ကိုယ့်ကိုကုရတာပါအဲ့တော့ကျွန်တော်တို့အခုအဲ့ဒါကြောင့်ကျွန်တော်ဒီကုသနည်းကိုကျွန်တော်ပြောနေပါပြီအဲ့တော့ကင်ဆာမှာ glucose ကိုရှောင်ပြီးတော့ fat နဲ့ protein ကိုစားပါမယ်အရွက်တွေကိုစားပါမယ်အဲ့ fat ကဘာ fat မှာဘယ်ဟာစွမ်းရှိဆုံးလဲဆိုတော့အဲ့တော့ကျွန်တော်တို့ကအုံးစီတွေစားမယ်အရွက်မျိုးတွေစားမယ်အသားတွေစားမယ်ဥမျိုးတွေစားမယ်မလေးရှားမှာဆိုရင်အုံးစီတွေပဲတုံးလို့အရန်ကိုကျမ်းပါပါတယ်မလေးရှားနိုင်ငံနောက်တော့ထိုင်းမှာလည်းအဲ့လိုပါပဲအုံးစီကိုစားရတဲ့ကျွန်တော်တို့မြန်မာပြည်ကအတိမှားသွားရတဲ့အုံးစီဆိုရင်ကျွန်တော်တို့ကတကယ်လူကိုတတ်မဲ့အတိုင်းကိုကျွန်တော်တို့မြင်နေကြပါတယ်နော်စီထဲမှာအုံးစီကအတုဆိုတော့ထားတော့အစစ်ဆိုတော့ဈေးအကြီးဆုံးမှာအုံးစီကနော်အဲ့တော့ချိပြည့်တဲ့များအုံးစီကိုအစစ်ကိုရအောင်လုပ်ပါနော်ကျွန်တော်အုံးစီရရဲ့ဆိုင်ကိုကျွန်တော်ပြပြပါမယ်အဲ့ဒါဘယ်ဆိုင်လဲဆိုတော့ကိုယ့်အိမ်မှာပဲဘယ်ဆိုင်မှမရောင်းပါဘူးနော်အပြင်မှာရောင်းတဲ့အုံးစီကတိတ်ဆိတ်မချပါဘူးဘာလို့လဲဆိုတော့တာရှည်ခံလို့ hydrogen တစ်လုံးထည့်လိုက်ရင်ကျွန်တော်အားနေတယ်မရပါဘူးအဲ့ဒါကိုကျွန်တော်ကတိတ်ကြဖို့ကောင်းပါတယ်အဲ့တော့ကျွန်တော် YouTube မှာကိုနဲ့လို့ဒါလောက်လိုက်ကြည့်အဲ့မှာအုံးစီပြုလုပ်နေဆိုပါပါတယ်ကျွန်တော်တို့မန္တလေးတိတ်လုံးစီအုံးစီကိုပဲစားပါတယ်အုံးစီကုန်သွားရင်ကျွန်တော်တို့ရဲ့အိမ်ကအုံးကြီးဆိုင်ကိုသွားပါတယ်9လုံး10လုံး15လုံးဝယ်ပါတယ်ဝယ်ပြီးတော့အုံးကြီးကိုညှစ်ခိုင်းပါတယ်ဘာမှကျွန်တော်လုပ်ဆရာမလိုပါဘူးအဲ့မှာဆက်နေကြီးဆိုအုံးကြီးကိုရပါတယ်ရလာရင်အဲ့အုံးကြီးကိုယူပြီးတော့ကျွန်တော်အိမ်ကိုပြန်ရပါတယ်အိမ်ကိုပြန်ပြီးတော့အဲ့ YouTube ထဲမှာအုံးစီလုံးကြီးကြည့်ပါတညအနေထိုင်အဖုံးတွေပိတ်ရပါတယ်ပိတ်ပြီးတော့မှနောက်နေ့ကျမှမီးအေးလေးနဲ့ဖြည်းဖြည်းရင်းပေးလိုက်အုံးစီထွက်လာပါပြီရဲတနေ့တစုံကင်ဆာသမားတွေတစုံနှစ်စုံတောက်ကြပါအရန်ကိုကင်ဆာပျောက်ပါတယ်ကင်ဆာဆဲတွေအုံးစီကတတ်ပေးပါတယ်အုံးစီသည်အကောင်းဆုံးကင်ဆာပျောက်ဆေးဆိုတာကျွန်တော်ရဲကြီးအာမခံရစေဖြစ်နိုင်ရင်အစတရားထက်တိုးခြင်းရင်အုံးစီနဲ့ဆွနွန်းနဲ့ရောလိုက်ပါဆွနွန်းလေးတန်လေးနဲ့ရောလိုက်ပြီးတော့ထမင်းစားပြီးရင်တစုံမဲ့တောက်မယ်ဆိုရင်ကင်ဆာပျောက်ဖို့လမ်းက80ရာခိုင်နှုန်းထိနှိစက်သွားမယ်ဆိုတော့ကျွန်တော်ပြောကြပြပြီဒီချိန်မှာအချိုးသားရှောင်မယ်ဆိုရင်ဇာနှုံးပြည့်အောင်ကျွန်တော်ပြောချင်ပါတယ်အသီးရွက်တွေလည်းအရွက်ရည်လည်းစားထားမယ်အုံးစီနဲ့ဆွနွန်းနဲ့စားမယ်ဆိုတော့ဆွနွန်းဒီကင်ဆာကိုတက်တဲ့နေရာမှာနံပါတ်1ပါဘာကြောင့်ကုမ္ပဏီကြီးတွေကဆွနွန်းကိုမထုတ်တာလဲဆိုရင်ကျွန်တော်တို့ကုမ္ပဏီရဲ့ဆွနွန်းကိုထုတ်လိုက်မှဆိုမှတ်ပုံတင်လို့မရဘူးဆွနွန်းဒီအကုန်လုံးနဲ့သက်ဆိုင်ပါတယ်သူထုတ်ရင်မင်းထုတ်ရင်ငါလည်းထုတ်မယ်ဆိုတော့ဟိုနိုင်ငံခြားအမေရိကကုမ္ပဏီရဲ့ပတ်စံမရတော့အဲ့ကြောင့်ဆွနွန်းကိုသူတို့လုံးဝမထုတ်ပါဘူးအုံးစီကိုလည်းသူတို့ထုတ်လို့မရပါဘူးအုံးမီဒီကျွန်တော်အိမ်မှာလည်းစိုက်လို့ရပါတယ် register လုပ်လို့မရပါဘူးအဲ့တော့သူတို့ရဲ့10သိန်း18သိန်းတန်တန်နဲ့ပတ်စံရမယ် cytotoxic အရေးတွေပဲခင်ဗျားတို့ပေးမှာပါလူနာတွေပေးမှာပါနော်ဈေးရန်အကြီးဆုံးတွေရှိရအသေးဆုံးတွေရှိရသိန်းကနန်းနေကြပါပဲအဲ့ဒါပဲပေးမှာပါအဲ့ဒါဒီဆဲကိုတက်တာပါကင်ဆာဆဲတစ်မျိုးတည်းမဟုတ်ပါအကုန်လုံးတက်တာပါကော့လန်ရောက်ခံရမှာပဲကြောက်မလားဆိုတော့မှန်တိုင်းပြောမယ်ဆိုတော့ကျွန်တော်တင်ထားတဲ့ဟိုဟာတွေပဲကြည့်ပါနော်အဲ့မှာခုပြောနေတာအဟာရရွေးချယ်ခြင်းပိုင်းကိုပြောနေပါတယ်ကျွန်တော်စားမှာအဲ့ရောအုံးစီအရွက်မျိုးစုံအသားဥမျိုးစားပါဥမျိုးဒီ fat ပါ fat ကနေပြီးတော့ကျွန်တော်တို့ကခွန်အားရမ်းရပါတယ်ကျွန်တော်တို့ပြောတဲ့ထမင်းတစ်ပကံတက်အများကြီးပို့ပါတယ်ထမင်းတစ်ပကံစားပြီးတော့အလုပ်လုပ်တာနဲ့အဲ့ fat တွေစားပြီးအလုပ်လုပ်တာ
fat တွေစားပြီးအလုပ်လုပ်တာပို့ပြီးခွန်အားရှိပါတယ်အဲ့တော့လူတွေမသိကြပါဘူးနော်အဲ့တော့အဲ့လူမျိုးကိုသုံးမယ်ဆိုရင် pH လဲတက်မယ် voice တွေ cell ရဲ့ pH တွေလဲတက်မယ် voice တွေလဲတက်မယ် cancer cell တွေလဲသေပါမယ်နော်နောက်ထူးခြားချက်ကအာဟာရရွေးချယ်ခြင်းအဲ့ဒါနဲ့မပြီးသေးပါဘူးနောက်တော့ထက်အဆင့်မြင့်ခြင်းတယ်ဆိုရင်ကျွန်တော်တို့ရဲ့စားလိုက်တဲ့အစာဟာဥလန်းချောင်းမှာရှိပါတယ်ဥလန်းချောင်းမှာတက်ဆောင်တက်ကျွန်တော်တို့ပိုးတွေဆိုတာရှိပါတယ် probiotic လို့ခေါ်ပါတယ်ကင်ဆာလူနာတယောက်မှာ probiotic ပိုးရမ်းနေပါတယ်လူလေပြောရမယ်ဆိုတော့အစာရင်ထဲမှာမရှိပါအစာရင်ထဲမှာ acid ပဲရှိပါတယ်ဥ18ပေရှိဥအသေးမှာသူတို့ကနေကြပါတယ်ဥမာကြီးမှာလည်းနေကြပါတယ်အားကြောင့်နောက်ဆုံးမစင်မာထိကို probiotic တွေပါပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီလူ probiotic အကောင်ကြီးကျွန်တော်တို့ခန္ဓာလူတွေမှာ grade နဲ့ trillion နဲ့ရှိပါတယ်အဲ့တော့အဲ့ဒီကောင်ကြီးများလေဘီလီယံမဟုတ်တော့ trillion နဲ့ trillion မောက်များစွာရှိပါတယ်အဲ့ကြောင့်ဗုဒ္ဓဉာဏ်တော်နဲ့ကြီးမှဒါတွေကမြင်ပါတယ်ဒီခန္ဓာကိုယ်ကြီးကပိုးမျိုးစုံရဲ့မိခိုရအိမ်ကြီးပါဆိုပြီးတော့ကျွန်တော်ပြပါမယ်ခဏနော်အဲ့တော့ probiotic ကိုရအောင်ဝယ်တော့ပါကျွန်တော်စီးနမူနာတစ်ခုပြပါမယ် screen cross လုပ်ထားပါဒါလေးပါကျွန်တော်တောင်းနေပါတယ် probiotic သူကဆေးတစ်လုံးတောင်းမယ်ဆိုရင်ပိုးကောင်ကြီး20 billion ကမ္ဘာလူကြီးကျော်ဝိုင်းနော်ဆေးတစ်လုံးထဲမှာ20 billion ရှိပါတယ်ဒါလေးတော့ကင်ဆာသမားကြီးဝယ်တောက်လို့ရပါတယ်ဆိုတော့ကင်ဆာဘာမှတောက်လို့မရဘူးဆိုတာတော့ကျွန်တော်ပြောချင်ပါတော့ probiotic ဆိုတာရှိပါတယ်အဲ့လေးကိုဖြစ်နိုင်မယ်ဆိုတော့ရအောင်ရှာပြီးဝယ်ပါဒုတိယအနေနဲ့အားရွေးချယ်ခြင်းမှာကင်ဆာသမားတွေကနေအောင်ကြည်တက်ကိုအရန်ရပါတယ်ရနေနေပါတယ်နေအောင်ကြည်တက်ကဘာကိုလုပ်ပြီးလဲဆိုတော့အယောင်တွေကိုချပြပါတယ်သူက steroid ပါ steroid vitamin မှာအဲ့တော့နေဘူးခံရပါနေဘူးခဲမှာအဝတ်စားမပါပဲနဲ့တရက်ကို15မိနစ်လောက်ဒိုးပါရအဲ့တော့နေဘူးခံဖို့လိုပါတယ်ဒီတော့နေဘူးမခံခြင်းတဲ့လူကဘာလုပ်ရမလဲဆိုတော့ vitamin D3 ကိုတောက်လို့ရပါတယ်နော်အဲ့တော့ vitamin D3 ကိုကျွန်တော်ဒီထဲမှာချစ်ပြနေမှာ screen call ကိုပြန်ရပါတယ်ဒီကပါ vitamin D3 ပါတစ်လုံးကို1000 IU ရှိပါတယ်1000ဆိုတာကျွန်တော်တို့များမယ်မထင်ပါနဲ့သူ့မီလီဂရမ်နဲ့ဖွဲ့လိုက်1မီလီဂရမ်ပဲရှိပါတယ်ဆေးလေးကသေးလွန်အားကြီးလို့ probiotic 1000မီလီဂရမ်ရှိပါတယ်အဲ့ probiotic ကိုဒီ vitamin D3 ကိုတောက်ပေးမယ်ဆိုရင်ကျွန်တော်တို့ကသူကတဘာဝဆေးဖြစ်တဲ့အတွက်ကျွန်တော်တို့ကအသေးထဲမှာဘာမှလုပ်ချင်မလို့ပါဘူးထပ်ပြောပါမယ်ဆိုင်တွေမှာရောင်းနေတဲ့တာမန်ဆေးဆိုင်တွေမှာရောင်းနေတဲ့ vitamin R ဆေးတွေကင်ဆာသမားတွေမတောက်စီကြမှာဘူးဘာလို့လဲဆိုတော့သူကအဆင့်ဆင့်ပြောင်းမှ vitamin ဖြစ်တာပါအခုကျွန်တော်ပြောနေတဲ့ဆေးနှမျိုးကတော့တစ်ခါရဲကိုခွန်အားဖြစ်သွားတာပါနောက်တစ်မျိုးထပ်တော့မယ်ဆိုရင်ကျွန်တော်တို့ကဒီ antioxidant ဖြစ်တဲ့ဒီ CO-Judan လေးကိုတောက်လို့ရပါတယ် CO-Judan လေးနော် CO-Judan လေးကိုတရက်ကို2လုံး3လုံးတောက်ပေးနိုင်မယ်ဆိုရင်ကင်ဆာသမားတွေအတွက်အများကြီးရှိပါတယ်ဒါတွေက antioxidant တွေပါဒီဆေးလုံးတွေပြီး antioxidant တွေပါantioxidant တွေပါနောက်တစ်မျိုးထပ်တောက်မယ်ဆိုရင်ကျွန်တော်နောက်တစ်မျိုးဆေးဘူးကိုပြပြပါမယ်နောက်တစ်မျိုးဆေးဘူးကကင်ဆာသမားကျွန်တော်တို့ဆေးကျန်းမာဖို့အတွက် magnesium လိုပါတယ်အဲ့တော့ကျွန်တော်တို့က magnesium citrate ဆေးလေးကိုတောက်ပေးဖို့လိုပါတယ်သူကတော့ထူးခြားချက်ရှိပါတယ်180 mg ပဲပါတဲ့အတွက်တရက်ကို1000လုံးတော့တောက်ပြရပါမယ်ဖြစ်နိုင်ရင်ညနေပိုင်းတောက်လိုက်ပါသူကစိတ်ကိုလည်းငြိမ်းစေပါတယ်အဲ့တော့ကင်ဆာသမားရေကျွန်တော်အရွက်ကြီးပဲစားခိုင်းတာမဟုတ်ပါဘူးဒီဆေးတွေ antioxidant ဆေးတောက်ခိုင်းပါတယ်နောက်တစ်ဆင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့ကဒါအမေရိကန်ထုတ်တဲ့ဆေးတွေပါနောက်တစ်ခုတော့မယ်ဆိုတော့ဒီကတော့ zinc လို့ခေါ်ပါတယ်50 mg ပါပါတယ်တရက်တစ်လုံးလိုပါတယ်တချို့တွေက20 mg ပဲလိုအားလိုရဆိုတော့မဟုတ်ပါဘူး50 mg လိုပါတယ်တရက်တစ်လုံးတောက်ပါကင်ဆာဆေးကိုလိုက်တတ်မဲ့အဲမှာသူတို့တွေပါပါတယ်အဲ့တော့ကျွန်တော်ဆေး5ဘူးမြောက်ကိုကျွန်တော်ပြပြီးသွားပါပြီဒီလောက်ဆိုတော့လုံလောက်တယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒီ5မျိုးကိုရအောင်ရှာပြီးတော့တောက်ကြပါ
တစ်ကကျွန်တော်ကတော့ပြောပြပါမယ်ကျွန်တော်တော့တရက်ကိုတောက်မယ်ဆိုရင်တစ်လုံး20ဘီလီယံကျွန်တော်ကတော့တရက်ကို4လုံး5လုံးတောက်ပါတယ်100ဘီလီယံတောက်ပါတယ်နော်ဟိုကဗိုက်တာမင် D3 ကတော့တစ်ခါလေမှတေချာနေချာမှတောက်ပါတယ်တောက်ရင်လည်း1000အားကို2လုံး3လုံးတောက်ပါတယ်စီယိုဂျူတန်ကတော့မနေ့2လုံးည2လုံးကျွန်တော်တောက်ပါတယ်ဇင်းကတော့1လုံးတောက်ပါတယ်မက်ဂနီဆီယမ်ဆီထရစ်ကတော့ညာရဝင်မှတ်ရမှာဆိုတော့3လုံးတောက်ပါတယ်ဘာမှဥပမာမပေါ့တခြားဗိုက်တာမင်အားစီတောက်လို့မရပါဘူးကျွန်တော်နာမည်တက်မပြောရဲလို့ဟို4000တန်ဘူးကြီးတွေဝယ်မတောက်ကြပါနဲ့အချိုတွေပါအရန်ကိုပူဆိုးပါရရှူရပါနော်သိကြပါလို့ပြောတာပါအဲ့ဒါဘလုံးဝဝယ်မတောက်ပါနဲ့ငှက်တိုက်တွေဝယ်မတောက်ကြပါနဲ့နော်ဗိုက်တာမင် B1 B2 B3 တွေဝယ်မတောက်ကြပါနဲ့နော်သူက liver မှာပြန်ပြောင်းပါမှာဥပမာဗိုက်တာမင် B6 တောက်တယ်ထားပါB6 ကခန္ဓာကိုယ်အတွက်ဘာမှကြုံမပြပါဝင်လာလိုက်သူကခန္ဓာကိုယ်ထဲမှာအသေးမှာ P5 P အဆင့်ကိုပြောင်းပါတယ်ကင်ဆာသမားရာမပြောင်းနိုင်ပါဘူးအဲ့တော့ကျွန်တော်ပြောတဲ့ antioxidant RC 5မျိုးပဲ5မျိုးကိုရအောင်ရှာနိုင်တော့အရန်ကိုကောင်းပါတယ်ရပါစီလို့လည်းကျွန်တော်ဆုတောင်းပေးပါတယ်အဲ့တော့အမတ်စင်9ဖြစ်တဲ့ရွေးချယ်ခြင်းပန်းကိုပြီးဆုံးပါပြီအမတ်စင်10ဖြစ်တဲ့10မှာပြီးမှာပါကင်ဆာဆဲများတုတ်တင်ရှင်းလင်းခြင်းအပိုင်းကိုကျွန်တော်ရောက်ရှိလာပါပြီဒါတော့ကျွန်တော်တို့ကင်ဆာဆဲကိုဘယ်လိုတတ်သွားလဲဆိုတော့ပြောပြအောင်မယ်ကျွန်တော်တို့ခန္ဓာကိုယ်ရဲ့မှာ antioxidant တွေများနေတော့၎င်း lymphatic system အားကြီးကောင်းနေတော့၎င်းကင်ဆာဆဲကိုလိုက်လံရှင်းပလိုက်ပါတယ်ဒီချိန်မှာ glucose ကိုရက်ပေးထားမှာเนาะ starch ကြောင့်မစားပါကြောက်မယ်เนาะအဲ့ဒီမှာခုနပြောတဲ့ကျွန်တော်ဆေးလုံးတွေစုပေါင်းအားနဲ့ကျွန်တော်တို့ကလိုက်လံရှင်းလိုက်ပါတယ်ခုနကကင်ဆာဟို cytotoxic ပလင်းတွေမချိတ်ပါဘူး10သိန်းနဲ့18သိန်းနဲ့အဲ့ဒါနဲ့ကျွန်တော်ရှင်းပါတယ်နောက်ကအရွက်ရည်ရထွက်လာတဲ့ antioxidant တွေကကင်ဆာဆဲကိုတတ်ပါတယ်နောက်တစ်ခါကင်ဆာဆဲကိုတတ်တဲ့အရာကအစွမ်းထက်တဲ့အရာတွေပြောပါမယ်တစ်အုံးစီပါနှစ်စနမ်းမှာကင်ဆာဆဲကိုအရွက်တွေထဲမှာတတ်လိုက်လံတတ်တဲ့ဟာကစနမ်းမှာစနမ်းနဲ့အုံးစီနဲ့ကိုရောပြီးတော့တတ်ပါအုံးစီကိုရအောင် YouTube မှာရှာပြီးတော့လုပ်ပါအိမ်မှာအုံးစီမပြတ်ပါစေနဲ့ထမင်းစားပြီးတိုင်းဟိုရွက်နဲ့အသားနဲ့စားပြီးတိုင်းကျဲဥတွေစားပြီးတိုင်းအဲ့ဒါလေးတတ်ပေးပါဒါဆိုရင်အုံးစီနဲ့စနမ်းလေးနဲ့ရောတော့တာဘာမှမခဲရမအောင်ကိုယ့်ရဲ့အသက်နဲ့ဓာကြီးနဲ့လဲပွဲပါပဲအဲ့တော့အဲ့ဒါဆိုရင်အများကြီးလဲလာပါတယ်နောက်တစ်ခုကတော့ကြက်သွန်ဖြူကြက်သွန်နီနော်ကြက်သွန်ဖြူကတော့စားလို့လွယ်ပါတယ်ကြက်သွန်နီကတော့ငဖယ်တို့ပေါင်းနဲ့တုပ်ပြီးဟိုတံမြာရည်သီးလည်းစားလိုက်ရင်တော့တိတ်ကောင်းပါတယ်အန်တီအောက်ဆီဒန့်တွေလည်းများတယ်နော်သူတို့ကကြီးဟာကြီးကအပူပေးလို့မရပါဘူးအပူပေးလိုက်ရင်40ဒီဂရီအထက်ကျော်သွားရင်သူတို့ရဲ့အန်တီအောက်ဆီဒန့်တက်တွေပြတ်ပါတယ်အဲကြောင့်ဟင်းချက်လိုက်ရင်ဂျင်းစနိုးပါရမယ်အဲ့ဒါတွေကအလားတူဖြစ်သွားပါတယ်နော်ရဲချင်ပါရဲယူရွက်ကလည်းကင်ဆာတက်တဲ့နေရာမှာအဓိကအခန်းကဏ္ဍပါပါတယ်ရဲယူသည်မှုလဲပါပါတယ်အဲ့တော့ကျွန်တော်အရေးကြီးလုံးထပ်ပြပါမယ်ကင်ဆာကိုတက်တဲ့အရွက်တွေထဲမှာအစွမ်းထက်ဆုံးကတော့အုံးစီစနွန်ကြက်သွန်ဖြူကြက်သွန်နီဂျင်းရဲယူသည်မှုဖြစ်ပါတယ်အဲ့ဒါကိုကင်ဆာဆေးကိုတက်ဖို့အတွက်နေ့စဉ်စားပေးပါအရှိန်ဟုန်ကြီးမားမားနဲ့စားပေးပါလို့ပြောကြရင်ကင်ဆာဆေးများတုတ်တင်ရှင်းလင်းခြင်းအပိုင်း၈ကိုပြီးပါပြီနောက်ထပ်2ခန်းပဲကြာတော့ပါမယ်9နဲ့10ပြောပြီးရင်ကျွန်တော်ရဲ့ကင်ဆာအကြောင်းပြီးဆုံးမှာဖြစ်ပါတယ်နောက်တစ်ခုကကိုခံအားတိုးတက်လာခြင်းကိုကျွန်တော်ပြောပြပါမယ်ကျွန်တော်တို့ကကင်ဆာဖြစ်နေတဲ့လူတယောက်ကကိုခံအားဘယ်လိုတိုးတက်လာလဲဆိုစစ်ကြည့်လို့ရပါတယ်နော်အဲ့လာလွယ်လွယ်လေးပါပဲအိမ်မှာစီးကြိုတိုင်းနဲ့ဆက်ရှိရင်ရပါတယ်အရွက်တွေလည်းကိုဖြတ်ထားတယ်မဟုတ်ပါဘူးဂလူးကို့တွေလည်းဖြတ်ထားတယ်အရွက်နဲ့စနင်းနဲ့ဖြတ်ထားတယ်ဆိုရင်ကိုယ့်ရဲ့ဒီစီးကြိုတိုင်းကိုတိုင်းလိုက်ပါကိုဟာ90ရဲ့ black glucose 90မကျော်ရပါဘူးအကောင်းဆုံးဒီ80နဲ့80ကြားမှာရှိနေရမှာပဲတဘောကတော့စီးကြိုကျနေရပါမယ်နော်အဲ့80နဲ့80ကြားနေလို့ရမ်းကိုကောင်းပါတယ်နော်အဲ့တော့ကျွန်တော်တို့ကိုခံကောင်းအောင်လို့အတွက်စားမိဟာရှိပါတယ်ဒါတွေပါပဲကျဲဥတခွားသည်နနမင်းထောက်ပတ်သည်အုံးစီမှုကစွန်းရွယ်ဟင်းနုနယ်ဖြုံသည်တိကြားသည်တန်လွင်သည်ကျက်သွန်ပြူကျက်သွန်နီဂျွန်စနောအုံးစီဖြစ်ပါတယ်
နောက်ထပ်ပြောချင်တာကတော့မိုးရီကိုခံပါမိုးရီတောက်ပါမိုးရီဒီ pH မြင့်ပါတယ်ဟာတဲ့တွေကျော်ပါတယ်တွင်းရီတောက်ပါရေတံဘူးရဲ့ရေမတောက်ကြပါနဲ့စိတ်ဆန်းရီကိုစိတ်မှာနောက်တစ်ခါကြက်ဝက်စိတ်တွေစားပါငါးဥတွေတွေ့ရင်ဈေးမှာတွေ့ရင်ဝယ်ပြီးစားပါသူဒီ fat ဖြစ်တဲ့အတွက်ခွန်အားတွေအများကြီးပေးပါတယ်ကင်ဆာသမားတယောက်ဒီကျဲကိုတရက်ကိုနှလုံးစားရပါမယ်အစိမ်းတောက်နိုင်ရင်တော့ပိုကောင်းပါတယ်အစိမ်းမတောက်နိုင်ဘူးဆိုတော့ half boil လုပ်ပြီးတော့ကျဲကိုနှလုံးကိုစားပြရမယ်ကျဲဥဒီခွန်အားတွေအများကြီးပေးပြီးတဲ့အတွက်ကျွန်တော်တို့ရဲ့ antioxidant တွေကိုခွန်အားဖြစ်စေပါတယ်နောက်ကနေအောင်လည်းခံပြီးပါပင်လယ်ရေကူးပါလေ့ကျင့်ခန်းလုပ်ပါလေ့ကျင့်ခန်းလုပ်ခြင်းဒီအရင်ကြီးကြီးပါတယ်ကျွန်တော်တို့ရဲ့ lymphatic system ကဒီနှလုံးလိုညှစ်ပေးတဲ့အရာမရှိပါဘူးကျွန်တော်တို့လေ့ကျင့်ခန်းလုပ်မှရမှာပါအဲ့တော့လေ့ကျင့်ခန်းလုပ်မယ်ဆိုရင်ဒီ lymphatic system ရဲ့စီနှုံးလေးကပြန်ကောင်းသွားပါတယ်အဲ့ဒါကြောင့်အဲ့ရတာပြင်းနေချိန်မှာမသွားနိုင်ဘူးဆိုတာအဲ့ဒါပဲ lymphatic system မစီးသေးလို့အဲ့တော့နည်းနည်းနိုးပြီး7မိနစ်လောက်လမ်းလျှောက်လိုက်ပြီဆိုရင်တော့ပြန်တော့မလဲကျင်တော့ဆိုအဲ့ဒါပါပဲလမ်းလျှောက်လိုက်တဲ့အတွက်လမ်းလျှောက်ဟိုအမဒီအမလေကအတက်ဆင်းလို့တဲ့ lymphatic တွေကပြန်စီးသွားတဲ့အတွက်ပြန်တော့မိတ်ဆွေတို့ဆိုအဲ့ဒါကိုဖြစ်သွားတာပါနော်အဲ့ဒါကြောင့်ကျွန်တော်ဒီကိုခံအားတုတ်တဲ့ခြင်းအပိုင်းကိုပြီးသွားပါပြီအခုနောက်ဆုံးပိုင်းကိုကျွန်တော်ပြကြပါမယ်နောက်ဆုံးပိုင်းဒီပုံမှန်လူပြန်ဖြစ်ပြသွားပြီးတော့ကင်ဆာရောဂါမှာပျောက်ကင်းသွားခြင်းဖြစ်ပါတယ်နော်အဲ့ဒါမပြောခင်ကျွန်တော်တခုပြောချင်ပါတယ်ဖြစ်ဖြစ်သက်တယ်နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်ပြောတဲ့ဟာကိုချက်ချင်းကြီးအတင်းကြီးလုပ်လိုက်မယ်ဆိုရင်ဥပမာပျောက်ချင်စောနေပေါ့နော်အားလည်းနေနေချင်မှာပျောက်ချင်မယ်ဆိုရင်ရွက်ကြည့်ရတဲ့အရွက်တွေအများကြီးကိုတက်ဟိုဟာဂလူကို့စ်တွေထမင်းတွေလုံးဝမစားဘဲနဲ့ချက်ချင်းကြီးတန်းလုံးရင်တချို့လူတွေကခံနိုင်ရင်မရှိဘဲနဲ့အရန်ကိုစိုးဝါးတဲ့တောင်ခံရပါတယ်နော်အဲ့ဒီဟာကလူကောင်းတွေစားမယ်ဆိုတော့ပူတော်ခွန်ရှိပါတယ်သူကဘာလဲဆိုတော့ချက်ချင်းကြီးအများကြီးစားလို့မရပါဘူးတာမန်ဒီအချိန်မှာလူကောင်းတွေလို့စားလို့မရပါဘူးနော်ကျွန်တော်ကအရွက်ရည်နှစ်ခွက်ကိုကိုတောက်နိုင်ပေမဲ့ကင်ဆာဖြစ်နေတဲ့လူတယောက်ကိုတွတ်တောက်လိုက်မယ်ဆိုရင်သူကကောင်းလွန်အားကြီးရဲ့အတွက်သူ့အသေးကဘာလို့မှမသိဖြစ်သွားတဲ့အတွက်နောက်နေမှောက်သွားပါလိမ့်မယ်အဲ့တော့ရွက်ရည်တောက်မယ်ဆိုရင်ဖြည်းဖြည်းချင်းတောက်ပါဂလူကို့စ်ကိုရှောင်မယ်ဆိုရင်ထမင်းကိုချက်ချင်းချင်းမရလိုက်ပါနဲ့ရခင်စားနေရတဲ့တဝက်စားပါအရွက်ရည်ကိုနည်းနည်းပဲတောက်ပါအုံးစီရဲ့စနုံးနေကတော့ရပါတယ်ခံနိုင်ပြီဆိုရင်နောက်တစ်ဆင့်ထမင်းကိုထက်လျှော့ပါအရွက်ရည်ကိုကြိတ်ပြီးတော့တပ်ပါအရွက်ရည်1000ဝက်အားနဲ့ကြိတ်ချလိုက်ပါငွေနိုင်မှုဆိုရင်လည်းအားမငယ်ပါနဲ့ကျွန်တော်တို့ငရုတ်စုံမှာထောင်းပြီးတော့အရွက်တွေထောင်းပြီးတော့ရေလေးနဲ့မှုလိုက်ရင်လည်းရပါတယ်နော်ဒီရနော်အဲ့ဒါဆိုရင်ကျွန်တော်တို့ကင်ဆာရောဂါကြီးပျောက်ကင်းသွားမှာပါဘာလို့လဲဆိုတော့ဒီဟာတွေက antioxidant တွေ pH တွေ voltage တွေမြင့်ပေးခြင်းနော် free radical တွေရှင်းလင်းခြင်းနောက်တစ်ခါ anti cancer drug တွေဖြစ်တဲ့အသီးဟိုဟာအရွက်တွေစားသုံးခြင်းအပြင်ကင်ဆာဆဲအားလုံးသိပါမယ်ကြိုက်တဲ့ကင်ဆာပြောပါအဆုတ်ကင်ဆာပြန်ကောင်းပါတယ်ကြောက်ကက်ကင်ဆာပြန်ကောင်းပါတယ်တာဦးအိမ်ကင်ဆာပြန်ကောင်းပါတယ်အသက်ငယ်လေးပြန်ကောင်းနေပါ chronic stress ကိုဖြောက်ပါအပူတောကတွေကိုဖြောက်ပါတောကတဲ့စိတ်ကိုအေးထားပါနော်ခန္ဓာကိုယ်ထဲမှာရေတောက်မဲ့ရေကဖြစ်နိုင်ရင်အုံးရည်ကိုတောက်ပေးပါအုံးရည်ဒီတိတ်ကောင်းတဲ့ antioxidant မှာပဲနော်ဒီကျွန်တော်ပြောချင်ပါတယ်အဲ့ဒါကျွန်တော်ပြောတဲ့အချက်တွေကများမယ်ဆိုရင်အခွေကိုနောက်တစ်ချိန်ပြန်နှားထောင်ပေးပါအခုနောက်ဆုံးကမ်းဖြစ်တဲ့ကျမ်းမာသွားတဲ့အခါကိုကျွန်တော်ရှင်းပြပါမယ်ဘယ်လိုကျမ်းမာသွားလဲဆိုတာကျွန်တော်တို့ဒီလိုလုပ်တဲ့နီးနဲ့ကင်ဆာပျောက်ကင်းသွားတဲ့လူတွေအများကြီးပါပဲသူတို့လည်းအင်တာဗျူးပြီးသွားပါပြီရွာမှာပဲနေပြီးရွာမှာပဲပျောက်သွားတာပါအရန်ဆိုးဝါးလာတဲ့အသေးကင်ဆာကြီးတောင်ပျောက်သွားပါတယ်နော်ကင်ဆာတကကင်ဆာထဲမှာကြောက်စရာအကောင်းဆုံးကင်ဆာကြီးအသေးကင်ဆာမဟုတ်ရင်ပျော်ပါတော့အချိန်ကြီးအများကြီးရပါတယ်အဲ့အသေးကင်ဆာအဆင့်လေးကိုမရတော့ဘူးဆိုပြီးတော့ရန်ကုန်စီုံကြီးကဆင်းခိုင်းလိုက်တဲ့အမျိုးသမီးကခုနကနီးရပြောတဲ့အရွယ်ရည်တွေကြိတ်တောက်တယ်အုံးစီနဲ့ဆွမ်းကိုတောက်တယ်ထမင်းကိုလုံးဝရှောင်လိုက်တယ်ပြန်ပြီးရှင်သွားပါတယ်အခုချိန်ဆိုအရန်ကျမ်းမာသွားပါတယ်
သူကဆေးရုံတစ်ခေါက်တော့မှကျမပြောက်တော့ဆိုတော့မှသူစိတ်ကဘာဖြစ်လို့လဲတွားတော့မပြောတော့ပါဘူးအဲ့ဒီတိုင်းပဲဆက်ပြီးတော့နေပါရဲ့အဲ့ဒီရဲ့သူနဲ့တွေ့ဆုံခံကိုလည်းဗီဒီယိုရိုက်ထားရရှိပါရဲ့နော်အဲ့ရနောက်ဆုံးခန်းဖြစ်တဲ့ကိုခံပြန်ပျောက်သွားပြီဆိုရင်ကျွန်တော်တို့ကသွေးတွေစစ်ကြပါစီရည်ကိုစစ်ကြပါစီရည်မများစီပါနဲ့နောက်တစ်ခါတာဥဝင်ကင်ဆာရဆိုရင် C125 သွေးကိုစစ်ပါ prostate ကင်ဆာသမားရာ PSA ကိုစစ်ကြပါနောက်တစ်ခါ HCG စစ်ပါသွေးသွေးစစ်ရမယ့်ဟာ ESR စစ်ပါ CP စစ်ပါအဲ့6မျိုးကိုစစ်ရပါမယ်ကျွန်တော်ပြန်ပြပါမယ်သွေးစစ်ရမယ့်ဟာ CA125 ဒါတာဝင်ကင်ဆာအတွက်ပြောတာပါ PSA HCG ESR CP ကိုစစ်ပါနော်စစ်လိုက်လို့နည်းလာပြီဆိုရင်ကိုဟာတိုးတက်လာပြီဆိုတာကိုပြတာပါဥပမာတာဝင်ကင်ဆာတရားကို C125 အရွက်ရည်မတောက်ခင်စစ်ထားလိုက်စိတ်ချရဲ့မိမိတက်ခွဲကန်းတော့မှာစစ်လိုက်ပြီးရင်နောက်ကအရွက်ရည်တွေကိုတစ်လားတောက်ပြီးတော့ C125 ကိုပြန်စစ်ကြည့်ပါကြာတော့ပါမယ်တခြားကင်ဆာသမားတွေကလည်းအဲ့လိုပါပဲ C လောက်စစ်လိုက်တော့ရပြီလို့ကျွန်တော်ထင်ပါတယ် C တစ်မျိုးကိုနီးတက်ခွဲကန်းမှာစစ်ကြည့်လိုက်ပါပြန်ပြီးတော့တစ်လားနှစ်လားလောက်နေပြန်စစ်ကြည့်ပါ C ဒီ 2.5 တဲ့မကျော်ပါဘူးအဲ့တော့အဲ့ C ဒီကြာလာမယ်ဆိုကျွန်တော်ပြောကြလိုပါတယ်အဲကြောင့်ကျွန်တော်အခန်းကြီး10ခန်းအနေနဲ့ပြောကြပါတယ်ဒါကြောင့်မလို့ကင်ဆာသမားကြီးမဖြစ်အောင်နေကြပါမဖြစ်အောင်ကတော့ကိုယ့်ရဲ့ voice နဲ့ antioxidant တွေကိုမြင့်တင်ထားပါဖြစ်နေတဲ့လူတွေကလည်းထုံနည်း၎င်းမှာပဲ antioxidant ရဲ့ဒီကျွန်တော်တို့ဒီအစားအသောက်ကို fat ကိုပြန်ပြောင်းတာရဲ့ဟိုပြုလုပ်ခြင်းအပြင်မိမိရဲ့ကင်ဆာဓာတ်တွေကတဖြည်းဖြည်းလျော့နေတော့မှဆိုတာကျွန်တော်တရားပြောကြပါတယ်ကျွန်တော်တာမန်ငါဆန်ကပြောကြခြင်းမဟုတ်ပါဘူးဒီလိုနည်းပြောက်သွားတဲ့လူတွေအများကြီးရှိပါတယ်ကဘာတလောမှာလည်းရှိပါတယ်ဆေးရုံကလက်လျှော့ပြီးသွားတော့ဆိုပြီးတော့တရားမခံတော့ဆိုပြီးတော့လေးလိုက်ခံတော့ဆိုတော့အုံနောက်ကင်ဆာသမားတွေလည်းပြန်ကောင်းသွားကြပါတယ်သူတို့ရှိမှရှိရွာမှရှိအရွက်တွေနဲ့ပြန်ကောင်းသွားပါသူတို့ကတိမ်မထိန်ပြီးတော့နေလိုက်တာပျော်လေးပဲတင်ချင်းကြောက်ရှင်မစောတောဆိုတော့ဘာမှစားကြမရှိဘူးလေဆိုင်ရလည်းမရှိတော့တစ်ပြစ်တင်ပဲရှိရဲ့အဲ့ဒီအရွက်တွေဆိုင်နဲ့ပြောတာပါကျွန်တော်ခုတာမြန်မာတိုင်းစီမဟုတ်ပါဘူးအင်္ဂလိပ်တိုင်းစီလည်းမဟုတ်ပါဘူးကျွန်တော်တို့အာဟာရအကြောင်းပြောတာပါအာဟာရပါဒီဟာကြီးကိုတိုင်းစီလို့တော့မတက်လိုက်ပါနဲ့အရွက်စားတိုင်းစီလို့မတက်လိုက်ပါနဲ့လူတိုင်းကအရွက်စားကြပါရဲ့ဒါကိုအရွက်စားနေတိုင်းစီလို့လူတွေကမတုံ့တင်ပါဘူးလွယ်လေးနဲ့စနွန်းနဲ့အုံစီချင်းစက်သွန်ပြူစက်သွန်နီဒါရီကအဆုံးထက်တဲ့ကင်ဆာတက်ဆေးတွေပါစားကြပါအရွက်ရည်တောက်ကြပါ pH နဲ့ voltage ကအရန်ရေးကြည့်ပါရဲ့ pH မြင့်တက်အောင်လုပ်ထားပါ voltage တက်အောင်လုပ်ထားပါအေးဝါအိပ်ပါပင်လေရေကူးပါဒါပေမဲ့ရေကူးကန်တော့တမခတ်တမကူးနေတော့ကလိုရင်းတွေခတ်တာရေကူးကန်တွေကလိုရင်းတော့ခတ်တာကျွန်တော်မကြိုက်ကလိုရင်းတွေဝင်သွားကိုယ့်အိမ်မှာရေကူးကန်ရှိရဆိုတော့ကလိုရင်းမခတ်ပဲနဲ့ကူးပါလို့ကူးပါနော်စိတ်ဆိုင်ရေချောင်းရေရှိရင်ကူးပါနောက်ကမိုးရေရွာပြီဆိုရင်မိုးတဲ့ရင်အင်းကြီးချုပ်ပြီးတော့မိုးရေတော့ချိုးပါနော်လူကြီးဖြစ်နော်ဒါကျွန်တော်ပညာအကောင်ကိုချပြလိုက်ပါရဲ့ဒီပညာခက်ခဲတကယ်တော့ခက်ခဲနေပါရဲ့ဘယ်ဆရာဝန်မှမပြောရဲပါဘူးဒါကျွန်တော်ကိုယ့်ကိုယုံကြည်ချက်ရှိလို့ချစ်ပြတဲ့များကိုကျွန်တော်ပြောကြားခြင်းဖြစ်ပါတယ်ဒီခွေလေးကလည်းတမိုင်းဝင်မယ်လို့ထင်ပါတယ်ကျွန်တော်ပညာအကောင်အိတ်တာမျက်စိကလုံးဝမထားဘဲနဲ့ချစ်ပြတဲ့များကိုပညာအကောင်ပေးလိုက်ခြင်းအပြင်ကျွန်တော်လည်းကုသိုလ်ရပါစေချစ်ပြတဲ့တို့လည်းပျောက်ကင်းချမ်းသာပါစေလို့ဆုတောင်းရင်ဒီညတော့နှုတ်ဆက်လိုက်ပါတယ်နောက်ခါမှလည်းပြန်ဆုံးမှာပါတတာ